အဖဖရားသခင်လောကတွင်ကိုရောနှုတ်ကပတ်တော်ကိုတက်တည်ထူတဲ့သာရကတက်တည်များစွာရှိတဲ့အချိန်မှာရေးသားထားခဲ့သောနှုတ်ကပတ်တော်ကိုဆင်ခြင်ခြင်းလဲပါပါတယ်ကိုရောအသက်ရှင်သောနှုတ်ကပတ်တော်အကြောင်းကိုယခုအခါမှာအလွန်လိုလျက်ရှိတဲ့မြမပြည်သူပြည်သားများအတွက်ကိုကိုရောဒီဧဝံဂေလိတရားတို့ပွားစီလျက်အင်အားကြီးစွာနဲ့လှုပ်ဆော်ဆောင်ရွက်နေတဲ့အချိန်ကြီးမှာနှုတ်ကပတ်တော်အခြေခံပြီးတော့နှုတ်ကပတ်တော်နဲ့ကြီးထွားခြင်းအမှုတွေလည်းအရေးကြီးပါ၏။ထို့မှသာလျှင်ဓမ္မပညာအမျိုးမျိုးအတ္တတရားအမျိုးမျိုးအလိုတော်ကိုအကုန်စင်နားလည်ပါမည်အကြောင်းကိုရောသမီးကြီးတော်မြင့်မြန်ဟန်ကိုကိုရောဘုရားသခင်သည်ဘိသိက်တော်အားဖြင့်ဝိညာဉ်တော်နဲ့အဆုံးချတော်မူသည့်အတိုင်းယခုအခါမှာဤဓမ္မတရားဝေငှခြင်းအစီအစဉ်ကလေးတွေတစ်ခုပြီးတစ်ခုဆောင်ရွက်သွားတဲ့အရာကိုကိုရောဖုရားလက်ကိုအကြပါ၏ကိုရောဖုရားသခင်သည်တမီးကြီးကိုနှဆသောဝိညာဉ်စုကျေးစုနဲ့တွန်းလောင်းခြင်းအဖြစ်ဒီအစီအစဉ်များတို့သည်တစ်ခေတ်တစ်ခါခဏသာမကအတွန့်ရှည်စွာကိုရောဖုရားသခင်ရဲ့ကောင်းမြတ်ခြင်းအကြောင်းတို့ကိုဗီဒီယိုအဖြစ်၎င်းတိတ်များအဖြစ်၎င်းအကျွန်ုပ်တို့စူးစမ်းခြင်းသည်အနာဂတ်လူများအတွက်လည်းဖြစ်စေဖို့ရာမဆတော်မူပါကျေးဇူးတင်ပါတယ်နာမတော်၌ဆုတောင်း၍ဒီအစီအစဉ်အားလုံးတို့ကိုဆက်ကပ်ပါ၏အဖဖရားသခင်ဟောဒီနေ့ကျမဝေငှခြင်းတာကတော့သခင်ဖျားကြီးဒုတိယကြွလာခြင်းအတွက်သင်သည်အစဉ်သင့်ပြင်ဆင်လက်ရှိပါသလားဆိုတဲ့မေးခွန်းကိုကျမမေးခြင်းပါတယ်သခင်ဖျားကြီးကြွလာတော်မူခြင်းကို rapture လို့ခေါ်ပါတယ်သခင်ဖျားဟာတကယ်ပဲကြွလာမလားအမှန်ပဲကြွလာမှာလားဟုတ်မှာဟုတ်ပါမလားလို့မေးတဲ့မေးခွန်းဒီစိတ်နှလုံးထဲမှာပေါ်လာတတ်ပါတယ်ကျမ်းစာတစ်ချက်ကိုကျမဖတ်ပါမယ်သက်သာလောနီဩဝါဒစာဒုတိယဆောင်ကနန်းကြီး၄ကနန်းငယ်16နဲ့18ကိုဖတ်ပါမယ်သခင်ဖျားသည်ကြွေးကြော်ခြင်းကောင်းဝင်တမန်မင်းအသံပေးခြင်းဖျားသခင်တပိုးတော်ကိုမှုတ်ခြင်းနှင့်တကွကောင်းငင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌သေလွန်သောသူတို့သည်အူးထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံ့ကျွန်းသောငါတို့သည်အကာသကောင်းငင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံရသောအဖြစ်သခင်ဖျားနှင့်အတူအစဉ်အမြဲနေရပါလိမ့်မယ်သခင်ဖျား၏ဒုတိယကြွလာခြင်းဟုတ်ပါမလားသခင်ဖျားဒုတိယကြွလာမယ်ဆိုတာဟုတ်ပါတယ်မှန်ပါတယ်ဧကံမုတ်ချဖြစ်ပါတယ်လို့ပြောခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့သခင်ဖျား၏ဒုတိယကြွလာခြင်းကိုတမန်ကျမ်းစာထဲမှာတိတိကျကျဖော်ပြထားပါတယ်သခင်ယေရှုကိုယ်တော်တိုင်ကလည်းရှင်ယောဟန်14:1-3မှာတပည့်တော်များကိုပြောထားပါတယ်တပန်တုံယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့ဖျားသခင်ကိုယုံကြည်ကြလော့ငါ့ကိုလည်းယုံကြည်ကြလော့ငါ့အဖအိမ်တော်၌နေစရာအခန်းများရှိ၏သို့မဟုတ်လျှင်မဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၍သင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတဖန်ပြန်လာ၍ငါရှိရာအရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့သိမ်းဆည်းမည်ဒါဟာသခင်ဖျားကိုတော်တိုင်ပေးတော်မူတဲ့ခဲ့တဲ့ဂတိတော်ဖြစ်ပါတယ်နောက်တစ်ခါဒုတိယအနေနဲ့ကောင်းငင်တမန်များကလည်းသက်သေခံထားတာကိုတမန်တော်ဝတ္ထု10:17မှာတွေ့ရပါတယ်သခင်ယေရှုဟာသူ့ရဲ့တပည့်တော်များနဲ့စကားပြောနေတဲ့အချိန်မှာရှင်ပြန်ထမြောက်ပြီးမှအရက်40ပြည့်တဲ့အခါမှာကောင်းကင်ဆိုသူတို့မျက်စိရှိတဲ့သူတို့မျက်စိရှိတဲ့ခွာပြီးတော့ကောင်းကင်ကိုတက်ကြွသွားပါတယ်တက်ကြွသွားတော့တပည့်တော်တွေကမျက်လုံးပြူးပြီးအာအာသင်းပြီးတော့ကောင်းကင်ကိုငင်းမော့နေတဲ့အချိန်မှာကောင်းကင်တပါနှစ်ပါးက
ပေါ်လာပြီးတော့တင်တို့နဲ့ခွာရီကောင်းကင်သူဆောင်ယူခြင်းကိုခံတော်မူသောထိုယေရှုသည်တင်တို့မျက်မှောက်မှကောင်းကင်သို့ကြွားသွားတော်မူသည်နီးတူတပံကြွားလာတော်မူလက်တန်းလို့ကောင်းကင်တမန်များကပြောပါတယ်အဲ့တော့သူတို့ရှိကကြွားသွားတဲ့ထိုယေရှုဟာအမှန်တကယ်အတိအကျဘယ်လိုမျိုးကနွားစခွက်မှာဖွားမြင်ခြင်းကိုခံပါတယ်ထိုယေရှုဟာလေလေဝါကတိန်ပေါ်မှာအသက်သွေးကိုသုံးရအသေးခံတော်မူခြင်းအပြင် ၃၀မြောက်သောနေ့မှာအတိအကျအသေးအချာရှင်မြန်ထမြောက်ပါတယ်ထိုယေရှုဟာလည်းမကြာခင်ကောင်းကင်ဘုံကကြွလာပြီးတော့သူ့ကိုယုံကြည်တဲ့သားသမီးတွေကိုမိုးတိမ်ပေါ်သို့ချီဆောင်ခြင်းအပြင်သူနဲ့အတူအစဉ်မြဲနေဖို့ရန်ကြွလာမိဖြစ်ပါတယ်ကျမတို့ကတနေ့ကြလို့ရှိရင်ကောင်းကင်ဘုံမှာကြည်လင်တဲ့ဖန်ခဲ့သူသောချွေစင်နဲ့ပြုလုပ်ထားတဲ့လမ်းမများပေါ်မှာကျမတို့အတိအကျရှောက်ရပါလိမ့်မယ်ကျမတို့တနေ့ကြ
ုံးစိတ်မသာညီးတွားခြင်းမရှိတဲ့နေရာမှာအမှန်တကယ်ရောက်ရပါလိမ့်မယ်။ဟုတ်ပါတယ်။ကျမတို့ရဲ့ကယ်တင်ရှင်သခင်ယေရှုကောင်းငင်ဘုံရှင်ဘုရင်ဟာမကြာခင်ကြွလာတော်မူဖြစ်ပါတယ်။ကိုရောကြွလာတဲ့အခါမှာသူ့ရဲ့အသင်းတော်သူ့ရဲ့အသွေးနဲ့ရွေးဝယ်ထားတဲ့သားသမီးတွေကိုသူနဲ့အတူအစဉ်မြဲနေဖို့ရန်သူ့ရဲ့မင်္ဂလာဆောင်လူလင်ဟာမင်္ဂလာဆောင်သူတို့သမီးဖြစ်တဲ့သူ့ရဲ့အသင်းတော်ကိုသိမ်းဆည်းဖို့ရန်ကြွလာမည်ဖြစ်ပါတယ်လူကာ27ခန်းငယ်9မှာတပည့်တော်များကသခင်ယေရှုကိုမေးပါတယ်အရှင်ဖျားထိုမှုရာတို့သည်အဘယ်ကာလမှဖြစ်ပါမည်နည်းထိုမှုရာတို့သည်ဖြစ်ချိန်နီးသောအခါဘယ်ပုပ္ပနမိတ်ပေါ်ထွန်းပါမည်နည်းလို့မေးပါတယ်ကိုရောကဘာပြောလဲဆိုတော့သင်တို့သည်လှည့်ပြားခြင်းသို့မလိုက်မပါမည်အကြောင်းသတိပြုကြလော့ခန်းငယ်36မှာလဲထိုကြောင့်သင်တို့သည်ဖြစ်လက်တန့်သောအမှုရာတို့နှင့်ကင်းလွတ်လျက်လူသားထံတော်သို့ရောက်ခြင်းကိုခံတိုက်သောသူဖြစ်မိဟုမှတ်တော်မူမိအကြောင်းအစဉ်ဆုတောင်းလက်စောင့်နေကြလောလို့မိန့်တော်မူပါတယ်အဲ့တော့သခင်ဖျားကြီးဒုတိယအကြိမ်ကြွလာခြင်းဆိုတာတကယ်ပဲလားဟုတ်ပါတယ်သခင်ယေရှုဟာကြွလာမိဖြစ်ပါတယ်ခုနဖတ်လိုက်တဲ့ကျမ်းစာဟာသခင်ယေရှုရဲ့ကြွလာခြင်းဘယ်လိုဖြစ်မလဲဆိုတာကိုဖော်ပြထားတာဖြစ်ပါတယ်သခင်ဖျားဟာကြီးသောအသံနဲ့ကြွေးကြော်ပြီးတော့ကောင်းကင်ကကိုယ်တိုင်သက်ဆင်းတော်မူ၏ကောင်းကင်တမန်မင်းရဲ့အတန်ပေးခြင်းဘုရားသခင်တပိုးတော်မှုတ်ခြင်းနဲ့တကွကောင်းကင်ဘုံကကိုယ်တိုင်ဆင်းသက်တော်မူပါလိမ့်မယ်ထိုပြီးတဲ့နောက်ခရစ်တော်၌သေလွန်သောသူတို့သည်ရှင်ပြန်ထမြောက်၍သက်ရှင်တဲ့ကျွန်တော်ကျမတို့အားလုံးဟာလေကိုယ်ခန္ဓာပြောင်းလဲပြီးတော့မျက်စိတမိတ်ရှက်တပြက်အတွင်းမှာကောင်းကင်သို့ဘုရားသခင်ရဲ့တကိုးတော်နဲ့ခြိဆောင်ခြင်းကိုခံရသောအဖြစ်သခင်ဘုရားနဲ့အတူအစဉ်အမြဲနေရပါလိမ့်မယ်သခင်ဖျားကြီးကြွလာခြင်းကိုခုနပြောတဲ့သားသမီးတွေကိုသိမ့်စီဖို့ရန် rapture လို့ခေါ်တယ်ဆိုတော့ကျွန်တော်ပြောခဲ့ပါတယ် rapture ဆိုတာသခင်ဖျားကြီးဒုတိယကြွလာခြင်းရဲ့ပထမအပိုင်းဖြစ်ပါတယ်သခင်ဖျားကြီးကြွလာခြင်းဒုတိယအပိုင်းရှိတယ်ဆိုတော့လည်းကျွန်တော်ပြောပြခြင်းပါတယ်ဒုတိယအပိုင်းကတော့ revelation လို့ခေါ်ပါတယ် rapture ဆိုတဲ့ကြွလာတော်မူခြင်းဟာ1:55-53, 1:4-13မှာဖြစ်ပါတယ် revelation ဆိုတဲ့ဒုတိယကြွလာခြင်းကတော့rapture ဆိုတဲ့ကြွလာခြင်းပြီးခုနှစ်နှစ်မှာကိုရောနောက်တစ်ကြိမ်သားသမီးရနဲ့အတူကောင်းကင်ကဆင်းသက်တော်မူပါလိမ့်မယ်။အဲ့ဒါကို revelation လို့ခေါ်ပါတယ်။ဗျာဒိကျမ်း19:1-19 Matthew 24:29-31 Mark 13:24-29 Luke 21:25-28 ဖြစ်ပါတယ်။ပထမတစ်ကြိမ် rapture ဆိုတဲ့သားသမီးများကိုသိမ်းဆီးဖို့ကြွလာတဲ့အခါမှာဘဒူးမှမမြင်ဘူးအတန်တော်ကြီးကိုကျမတို့ကြားပြီးတော့ရုပ်ခနဲ့မြေကြီးကနေပျောက်သွားပါလိမ့်မယ် revelation ဆိုတဲ့ကြွလာခြင်းကြတော့လူတိုင်းကမြင်ရလိမ့်မယ်ကိုတော်ဟာကြီးစွာသောဘုန်းတကူအာနုဘော်တော်နဲ့ကြွလာတော်မူဖြစ်ပါတယ် rapture ဆိုတဲ့ကြွလာတော်မူခြင်းကတော့ကိုတော်ဟာမင်္ဂလာဆောင်လူလင်အနေနဲ့သူ့ရဲ့သူတို့သမီးအသင်းတော်ကိုသိမ်းဆည်းဖို့ရန်ကြွလာတော်မူခြင်းဖြစ်ပါတယ် revelation ဆိုတဲ့ကြွလာခြင်းကတော့သူ့လူမျိုးတော် Israel လူမျိုးကိုကမ္ဘာမှာရှိတဲ့မင်းဆိုအာနာပိုင်းနေတိုင်းပြည်တွေအကုန်ဝိုင်းပြီးတော့တိုက်ခိုက်ချိန်မုံးမယ်ဆိုတဲ့အချိန်မှာကိုရောဟာမြင်းပြူစည်းပြီးတော့ကောင်းကင်ဘုရားဆင့်သက်၍ရန်သူများကိုနှိမ်နှင်းတော်မူပါလိမ့်မယ် rapture ဆိုတဲ့ကိုရောကြွလာတဲ့အခါမှာထွန်းတောက်သောမိုးတောက်ကျဲအနေနဲ့ကြွလာပါလိမ့်မယ် revelation ဆိုတဲ့ကြွလာခြင်းဟာတော့ကိုရောကတရားတော်နေမင်းအနေနဲ့ကြွလာတော်မူပါလိမ့်မယ် rapture ဆိုတဲ့ကြွလာတော်မူခြင်းပြီးတာနဲ့ဘေးဒဏ်ကြီးခုနှစ်နှစ်မြေကြီးပေါ်မှာဖြစ်ပါလိမ့်မယ် revelation ဆိုရကြွလာခြင်းပြီးတာနဲ့မြေကြီးပေါ်မှာအနှစ်တထောင်ဖြောင်းမခြင်းတရားနဲ့အုပ်ဆိုးတော်မူမဲ့ခရစ်တော်ရဲ့စိုးစံတဲ့အချိန်ဖြစ်ပါတယ်
rapture ဆိုတဲ့ကြွလာတော်မူခြင်းဟာကျမတို့ဘယ်ချိန်ဘယ်နာရီဆိုတာမသိပါဘူးထိုးချိန်နာရီကိုအဘယ်သူမျှမသိကောင်းငင်တမန်မသိငါခမီးတော်တပါးဒီသာသိတော်မူ၏လို့ကျမ်းစာကပြောပါတယ် rapture ဆိုတဲ့ကြွလာတော်မူခြင်းပြီးတာနဲ့ခုနှစ်နှစ်အတိမှာသခင်ဖျားသည်ဒုတိယတစ်ချိန် revelation ဆိုတဲ့ကြွလာတော်မူခြင်းနဲ့ကြွလာတော်မူပါလိမ့်မယ်သခင်ဖျားကြီးကြွလာတော်မူခြင်းအပိုင်းနှစ်ပိုင်းကိုဖော်ပြခြင်းပါတယ်ပထမအပိုင်းကတော့ခုနကကျွန်မပြောခဲ့တဲ့ rapture ဆိုတဲ့ကြွလာတော်မူခြင်းဖြစ်ပါတယ်အဲ့ဒီကြွလာတော်မူခြင်းဟာ13:38-51:51-53မှာဖြစ်ပါတယ်အဲ့ဒီကြွလာတော်မူခြင်းဟာကိုရောဟာသူ့ရဲ့အသွေးတော်နဲ့ရွေးရထားတဲ့သားသမီးတွေကိုသူနဲ့အတူအစဉ်မြဲနေဖို့ရန်ကြွလာတော်မူခြင်းဖြစ်ပါတယ်ဒုတိယအပိုင်းခင်ဗျားကြီးကြွတော်မူခြင်းဒုတိယအပိုင်းကတော့ revelation လို့ခေါ်ပါတယ်အဲ့ဒီ revelation ဆိုတာကိုဗျာဒိတ်ကျမ်း19:17-19မာသဲ24:29-31မာကု13:24-29လူကာ17:25-28ဖြစ်ပါတယ်အဲ့ဒီကြွလာတော်မူခြင်းကြလို့ရှိရင်လူတိုင်းဟာကိုရောကိုမြင်ရလိမ့်မယ်ကိုရောဟာကြီးစွာသောဘုန်းတော်အာနုဘော်တော်နဲ့ကြွလာတော်မူပြီဖြစ်ပါတယ်rapture ဆိုတဲ့ကြွလာတော်မူခြင်းမှာတော့မင်္ဂလာဆောင်လူလင်အနေနဲ့သူ့ရဲ့အသွေးတော်နဲ့ရွေးဝယ်ထားတဲ့အသင်းတော်သူ့ရဲ့သတို့သမီးကညာကိုသိမ်းဆည်းဖို့ကြံကြွလာတော်မူခြင်းဖြစ်ပါလိမ့်မယ် revelation ဆိုတဲ့ကြွလာတော်မူခြင်းကတော့ Israel လူမျိုးသူ့ရဲ့လူမျိုးတော်ဟာတိုင်းနိုင်ငံတွေမင်းဆိုးအာနာပိုင်တွေအကုန်လုံးကဝိုင်းပြီးတော့ဒီနိုင်ငံလေးတစ်ခုတည်းကိုချေမှုန်းမယ်ဆိုပြီးတော့ဝိုင်းနေတဲ့အချိန်မှာတီးစီလေးသခင်ယေရှုဟာမြင်းပြူစည်းပြီးတော့သူနဲ့အတူဒီလောကကချီဆောင်သွားတဲ့သားသမီးတွေနဲ့အတူဆင်းလာပြီးတော့ကိုရောဟာတကိုးတော်နဲ့ရန်သူများကိုနှိမ်နှင်း၍ဖျက်ဆီးတော်မူပါလိမ့်မယ်။ rapture ဆိုတဲ့ကြွလာတော်မူခြင်းမှာကိုရောဟာထွန်းတောက်သောမိုးတောက်ကျဲအနေနဲ့ကြွလာတော်မူပြီဖြစ်ပါတယ်။ revelation မှာကြွလာတဲ့အခါမှာကိုရောဟာတရားတော်နေမင်းအနေနဲ့ကြွလာတော်မူပြီဖြစ်ပါတယ်။ rapture ဆိုတဲ့ကြွလာတော်မူခြင်းပြီးတာနဲ့ဘေးဒဏ်ကြီးကာလမြေကြီးပေါ်မှာ9နှစ်ဖြစ်ပါလိမ့်မယ်။revelation ဆိုရကြွလာတော်မူခြင်းပြီးတာနဲ့ခရစ်တော်အုပ်ဆိုးတဲ့အနှစ်တထောင်ကာလဖြစ်ပါလိမ့်မယ် rapture ဆိုရကြွလာတော်မူခြင်းဟာကျမတို့ဘယ်နေ့ဘယ်အချိန်ဘယ်သူမှမသိပါဘူးကျမ်းစာကလည်းပေါ်မပြပါဘူးထိုအချိန်နာရီကိုကအဘယ်သူမျှမသိကောင်းငင်တမမသိငါခမီးတော်တပါးကြီးသာသိတော်မူ၏လို့ခရစ်တော်ကမိန့်တော်မူပါတယ် revelation ဆိုရကြွလာတော်မူခြင်းဟာ rapture ပြီးခုနှစ်နှစ်တိတိမှာသခင်ဖျားသည်ကြွလာတော်မူပြီဖြစ်ပါတယ် rapture ဆိုတဲ့ကြွလာတော်မူခြင်းမှာဘယ်လိုဖြစ်မလဲဆိုတာကျမတို့စိတ်ကူးနဲ့ကြည့်ရအောင်သခင်ယေရှုဟာကြွေးကြော်တဲ့ကောင်းငင်ကကိုယ်တိုင်ဆင်းသက်မယ်ကိုရောအတန်တော်ကိုကျမတို့ကြားတဲ့အခါမှာအဲ့ဒီအတန်တော်ဟာတစ်ချိန်လုံးကခရစ်တော်ကလောကမှာရှိစဉ်ကလာစုထွက်၍လာလောဆိုတဲ့အဲ့ဒီတန်ကြီးကိုကျမတို့ကြားရလိမ့်မယ်တစ်ချိန်လုံးကဂါလိလဲအိုင်မှာတပည့်တော်များနဲ့လှေကလေးကအမှောက်လူမှောက်ခင်ဖြစ်တဲ့အချိန်မှာကိုယ်တော်ဟာမတ်တက်ရပြီးတော့လက်တော်ကိုဆန့်တန်း၍လှိုင်းတဘိုးခတ်နေတဲ့လှိုင်းနေရဲ့ရေတွေလေးတွေကိုအမိန့်ပေးပြီးတော့ငြိမ်သက်ခြင်းရှိစေလို့လို့ပေးတဲ့အမိန့်တော်သံကိုအဲ့ဒီအသံကိုလည်းကျမတို့ကြွားရပါလိမ့်မယ်။တစ်ချိန်လုံးကကိုတော်ဟာတောင်တော်ပေါ်ကဒေသနာတော်ကိုပြောပြီးတော့ဆင်းလာတဲ့အခါမှာသူ့စီကိုနူနာဆွဲသောလူတစ်ယောက်ကပြေးလာပြီးကိုတော်ရှိမှဒူးထောက်ပြီးတော့ကိုတော်အလိုတော်ရှိရင်ကျွန်တော်ကိုတန်ရှင်းစေတော်မူပါလို့မိန့်တော်မူပါတယ်။တောင်တော်ပေါ်ကကိုတော်ကကြွလာတဲ့အခါမှာနူနာဆွဲသောလူတယောက်ကဒူးထောက်ပြီးတော့ကိုရောရှိမှပြေးလာပြီးတော့ကိုရောအလိုတော်ရှိရင်ကျွန်တော်ကိုတန်ရှင်းစေတော်မူပါလို့ပြောပါတယ်။အဲ့တော့ကိုရောကနူနာဆွဲသောသူကိုလက်တော်နဲ့ဆန့်တန်းပြီးတို့ပြီးတော့ငါသည်အလိုတော်ရှိ၏လို့ပြောတဲ့အခါမှာသူ့ရဲ့ယောဂါဟာချက်ချင်းပဲပျောက်သွားပါတယ်။တစ်ချိန်လုံးကမြေကြီးဟာအဆင်းတရာမရှိမြေကြီးဟာလွတ်လပ်လာပြင်ဖြစ်နေတဲ့အချိန်မှာဒီကြီးမြတ်သောအတန်တော်ကအလင်းဖြစ်စေလို့ပြောတဲ့အခါမှာမြေကြီးတပြင်လုံးမှာအလင်းဖြစ်သွားပါတယ်အဲ့ဒီအတန်တော်ကိုကျမတို့ကြားရမှာဖြစ်ပါတယ်အဲ့တော့ကိုရောကြွလာတဲ့အခါမှာအားလုံးသောယုံကြည်သူတွေပါသွားမှာလားခရိယန်လို့ခေါ်တဲ့သူတွေပါသွားမှာလားလို့ကျမတို့စဉ်းစားတဲ့အခါမှာကိုရောကိုချစ်တဲ့သူတွေကိုရောကိုစိတ်နှလုံးနဲ့သိကျွမ်းတဲ့လူတွေဒုတိယမွေးခြင်းခံပြီးသောသူများသာလျှင်ပါမည်ဖြစ်ပါတယ်ကိုရောကြွလာတဲ့အခါမှာဘယ်လိုဖြစ်မလဲဆိုတော့ကျမတို့စဉ်းစားတဲ့အခါပြားကင်သားသမီးတွေအားလုံးဟာကဘာအနှံ့ပြားသားနဲ့ချီပြီးကိုရောကိုယုံကြည်တဲ့လူတွေရုပ်ခနဲ့တခါလည်းပျောက်သွားလိမ့်မယ်ဘယ်ရောက်သွားလို့ဘယ်ရောက်သွားမှမသိပါဘူးဥပမာခင်မွန်းတဲ့တယောက်ကသူ့မိန်းမကိုစကားပြောနေတာပြောနေတော့သူ့မိန်းမကတခါလည်းဘယ်ရောက်သွားမှမသိရှာလုံးမတွေ့ဘူးတခါလည်းပျောက်သွားတယ်မ
Mi da su de su zwe ma temen sa ni da. A pe ne ta pa twa pi lo a me ne ta mi mya jan ka ma la. Chima lo sin sa bu shi ba da. Lu tiao ha lan ma cha la bi ma twei de mai sei ku ji pi lo a ya pa ya sa ka pyo ni. Pyo ni lo tu a pyo de le sa yi tu a pyao twa. He be yao twa ma ma ti yu. Tu ye tngai chin lai sha le be ma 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 twei ba. Twa ni de yatha ri maung ni de le bian ni maung ni de motaka ri အားလုံးဟာမောင်းတဲ့လူတွေခရီးသည်တွေကိုရော့ကိုယုံကြည်တဲ့လူတွေရုပ်ခနဲ့ပျောက်သွားလို့ရှိရင်အဲ့ဒီနေ့မှာဖြစ်ရင်သတင်းစာထဲမှာလေပြန်တိုက်ခိုက်မှုတွေကားတိုက်တာတွေအိုးတခါတည်းအပြစ်ဖြစ်ပါလိမ့်မယ်အိမ်ဒီအိမ်ဒီမှာလည်းဒီလိုပဲအင်ရှင်မတွေဟင်းနေချက်တမင်းနေချက်တဲ့အချိန်မှာသခင်ဖျားကြွလာလို့ရှိရင်ဟင်းနေလည်းအကုန်လုံးဆူပြီးတော့ဝေကြမယ်တချို့ဟင်းနေကလည်းဒူးကုန်မယ်ဘလူးမှပိတ်မဲ့လူမရှိတော့ဘူးအဲ့ဒီမှာအင်ရှင်မပျောက်သွားပြီယုံနေယုံနေမှာလည်းဒီလိုပဲစီပွားရေးစာချုပ်တွေဘာတွေချုပ်တဲ့အချိန်မှာချုပ်ခါနီးမှာဘောပန်ကင်ကမှာအဲ့ဒီမှာပျောက်သွားလို့ရှိရင်ဘာဖြစ်လို့ဖြစ်မှမသိဘူးကမောက်ကမဖြစ်ပါလိမ့်မယ်ဇာပနအစီရင်တစ်ခုမှလည်းစဉ်းစားကြည့်ပါသင်းအုပ်ဆရာဒီအစီအစဉ်ကိုကင်နေယူနေတဲ့အချိန်မှာသူရောရုပ်ကလတ်ကပျောက်သွားမယ်လာရောက်တဲ့လူတွေတချို့မှလည်းပျောက်သွားပါလိမ့်မယ်ဆေးရုံတွေမှာလည်းဒီလိုပဲလူနာတွေခွဲစိတ်ကူသွားတဲ့ဆရာဝန်ကြီးကခွဲနေတော့များပျောက်သွားလို့ရှိရင်တော့အဲ့ဒီစပွဲပေါ်မှာရှိတဲ့လူနာတော့ယုံကြည်ရင်တော့သူပါပါသွားမှာမယုံကြည်တဲ့လူဆိုရင်တော့သူကကြမ်းခဲ့လိမ့်မယ်အဲ့တော့ဆေးရုံမှာဆိုရင်ကဒင်းနေမှာလူနာတွေပျောက်ဆရာဝန်တွေပျောက်သူနာပြုတွေပျောက်အလုသမားတွေအကုန်လုံးပျောက်နေကြပါလိမ့်မယ်တနင်္ဂနွေနေ့တမနေ့မှာစီဝေးနေတဲ့အချိန်စီဝေးနေတဲ့အသင်းသူတွေအသင်းတော်တွေအသင်းတော်တွေတဲမှာအဲ့ဒီအချိန်များသခင်ဖျားကြွလာလို့ရှိရင်သင်အုပ်ဆရာနဲ့ယုံကြည်သူတွေအားလုံးပါသွားပြီးတော့ကြံတဲ့လူတွေလည်းကြံခဲ့ကြပါလိမ့်မည်ဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာတော့ဘလောက်လူတွေကြောက်လိုက်ကြမလဲဘလောက်လန့်လိုက်ကြမလဲဘာဖြစ်လို့ဖြစ်မှမသိယောက်ျားတွေပျောက်လိုက်မိန်းမတွေပျောက်လိုက်သားသမီးတွေပျောက်လိုက်တငယ်ချင်းတွေပျောက်လိုက်မဆာ၍ပျောက်ချင်းမလားပျောက်တာတွေကိုလူတွေကိုစဉ်းစားလို့မရအောင်ကြံခဲ့တဲ့လူတွေကအဖြေရှိမှာမဟုတ်ပါဘူးဒါပေမဲ့သခင်ဖျားကြီးကြွလာခြင်းကိုကြားဘူးတဲ့လူတွေရှိပါတယ်ကြားဘူးပြီးတော့ခရစ်တော်ကိုလက်မခံတဲ့လူတွေကတော့ပြန်သတိရမှာပါ။အော်သူတို့ပြောတဲ့သခင်ဖျားကြွလာခြင်းဟာတကယ်ပဲဖြစ်ပါပြီလား။ငါတော့ကြံရစ်ခဲ့ပြီဆိုတာကိုသိလာပါလိမ့်မယ်။အဲ့တော့ကြံခဲ့တဲ့လူတွေကတော့အင်မတန်ကြောက်စရာကောင်းတဲ့ဘေးဒဏ်ကြီးကာလ9နှစ်ကိုရင်ဆိုင်ရမိဖြစ်ပါတယ်။အဲ့တော့အရန်ကြောက်စရာကောင်းတဲ့စဉ်းစားချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်မတို့အားလုံးဟာတယောက်စီတိုင်းဟာသခင်ဖျားကြီးကြွလာခြင်းအတွက်အစဉ်သင့်ပြင်ဆင်ဖို့လိုပါတယ်။ဖျားသခင်ရဲ့သားသမီးပြာခင်ရဲ့မိသားစုအဝင်ဖြစ်ဖို့လိုပါတယ်။သခင်ယေရှုကိုယုံပါတယ်လို့ဗဇက်ကပြောတာလည်းမကဘူး။စိတ်နှလုံးထဲမှာသခင်ယေရှုကိုမိမိရဲ့ကယ်တင်ရှင်မိမိရဲ့အရှင်သခင်အနေနဲ့ယုံကြည်လက်ခံထားရမည်ဖြစ်ပါတယ်။ဘာပဲလုပ်လို့ကျမတို့ဟာပြင်ဆင်မှုကိုလုပ်ရပါတယ်။အားကစားသမားဆိုလို့ရှိရင်အားကစားမှုမှာအရန်လေ့ကျင့်ရပါတယ်။ကျောင်းသားဆိုရင်လည်းစာမွေးအတွက်ကိုအသေးလေးစာကျက်ရပါတယ်။အရန်ပြင်ဆင်ရပါတယ်။အသင်းတော်တစ်ခုမှလုံးမဲ့မင်္ဂလာဆောင်ပွဲကြီးအတွက်ဆိုရင်လည်းဘလောက်ပြင်ဆင်မှုလုပ်ရလဲဆိုတာအားလုံးသိကြပါတယ်။ဂျူးလူမျိုးတွေကပထမတစ်ချိန်မေရှိယသခင်ကြွလာတော့ကသူတို့အစဉ်သင့်မရှိပါဘူး။ကိုရောကဘာပြောလဲဆိုတော့သူ့ရဲ့ရတ္တိတာကိုလာတော့လဲသူ့လူမျိုးတို့ဒီကိုရောကိုလက်မခံဘူးလို့ကြံစာပြောပါတယ်။ဒါပေမဲ့လို့သခင်ယေရှုရဲ့အသင်းတော်ဘုရားသခင်သားသမီးများအားလုံးဟာသခင်ယေရှုရဲ့ကြွလာခြင်းအတွက်အစဉ်သင့်ပြင်ရမည်ဖြစ်ပါတယ်။ယေရှုကဘာပြောလဲဆိုတော့မဿဲ24 44မှာထိုကြောင့်သင်တို့သည်ပြင်ဆင်လျက်နေကြလော့အကြောင်းမူကားသင်တို့မထင်မမှတ်သောအချိန်၌လူသားသည်ကြွလာလိမ့်မည်အဲ့တော့ဘယ်လိုအစဉ်သင့်ပြင်ရမှာလဲလို့ကျွန်မတို့မေးပါလိမ့်မယ်ကျွန်မတို့တယောက်စီဟာဖျားသခင်နဲ့ဆိုင်သောသူများဟုတ်တယ်ဟုတ်ရဲ့လားကိုအပြစ်သားမှန်သိပြီးတော့ကေတင်ပိုင်သောအရှင်ကိုစိတ်နှလုံးနဲ့ယုံကြည်လက်ခံဖို့လိုပါတယ်သခင်ယေရှုဟာကျွန်မတို့အားလုံးကိုချစ်၍မိမိအသက်တော်ကိုတောင်မှလေဝါကတံမှာစွန့်ပေးပြီးပါပြီ။စိတ်နှလုံးထဲမှာရိုးရိုးလေးပဲကိုယ့်ရဲ့အပြစ်တွေကိုဝန်ချတောင်းပန်ပြီးတော့ကိုရော့ထံကိုရိုးရိုးလေးယုံကြည်ခြင်းရိုးရိုးလေးနဲ့လာပါ။ယောမ39ကအဘယ်သို့နည်းဟုမူကားသင်သည်သခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဘုရားသခင်သည်သူ့ကိုသေခြင်းမှထမြောက်စေတော်မူသည်ကိုစိတ်နှလုံးနဲ့ယုံကြည်လျင်ကယ်တင်ရှင်သို့ရောက်လိမ့်မည်။ခရစ်တော်ကိုစိတ်နှလုံးထဲမှာမိမိကယ်တင်ရှင်မိမိရဲ့အရှင်သခင်အနေနဲ့ယခုခေါ်ဖိတ်လက်ခံလို့ရပါတယ်။ကိုရောဟာဂတိရှိတဲ့အတိုင်းသူထံကိုလာတော်သူကိုအစင်မဲလက်ခံမှုတဲ့ဘုရားသခင်ဖြစ်ပါတယ်။
ကိုရော့ကိုယုံကြည်တာနဲ့ကျမတို့ရဲ့အမိနာမများဟာကောင်းကင်မှာရှိတဲ့သိုးသင်ငယ်ရဲ့အသက်စာဆောင်စာရင်းမှာပါဝင်ပါတယ်။အဲ့ဒီကျမ်းပိုက်ကိုလူကာ10 20မှာတွေ့ရတယ်။ဖိလိပ္ပိဩဝါဒစာ4ကနငယ်3မှာတွေ့ရပါတယ်။ဗျာဒိကျမ်း21 29မှာတွေ့ရပါတယ်။သခင်ပြားကြွလာလို့ရှိရင်ခရစ်တော်ကိုစိတ်နှလုံးထဲမှာရရှိသလားမရရှိဘူးလားဆိုတာအဲ့ဒီမှာပေါ်ပါလိမ့်မယ်။ချက်စ်တက်ပြီးတော့ရင်းနှစ်ရင်းနှစ်ချင်းခံတဲ့လူတွေဖျားချောင်းတက်တဲ့လူတွေကောင်းကင်အသက်စာဆောင်ထဲမှာစည်ရင်ဝင်မှသာလျှင်သခင်ဖျားကြွလာလို့ရှိရင်ကောင်းကင်သို့ခြိဆောင်ခြင်းကိုခံရမည်ဖြစ်ပါတယ်။ Rapture ဆိုတဲ့သခင်ဖျားကြီးကြွလာတော်မူတဲ့အခါမှာကိုရော့ကိုယုံကြည်လက်ခံတဲ့သူများသာလျှင်ခရစ်တော်ရဲ့ဝိညာဉ်စိတ်နှလုံးထဲမှာရရှိသောသူများသို့သူငယ်ရဲ့အသက်စာဆောင်ထဲမှာပါဝင်သောသူများသာလျှင်ကိုရော့ထံခြိဆောင်ခြင်းကိုခံရမည်ဖြစ်ပါတယ်။ Rapture ဆိုတဲ့သခင်ဖျားကြီးကြွလာခြင်း၌ခြိဆောင်ခြင်းကိုခံရဖို့ရန်ယနေ့အားလုံးကိုခရစ်တော်မေတ္တာနဲ့တိုက်တွန်းခြင်းပါတယ်။အချိန်ရှိစဉ်ခါမှာကိုရော့ကိုယုံကြည်ပါ။အချိန်ရှိစဉ်ခါကိုရော့ထံကိုလာပါ။သခင်ဖျားကြွလာလို့ရှိရင်ဂျေဇုတော်ကာလအကုန်ဆုံးသွားတော့မယ်။ဂျေဇုတော်ကာလအချိန်ဟာအခုပင်ဖြစ်ပါတယ်။သခင်ယေရှုအကြောင်းကိုချိန်ဖန်များစွာကြားပြီးတော့စိတ်နှလုံးခိုင်မာသောသူများကိုအထူးပဲသတိပေးခြင်းနဲ့စိတ်နှလုံးခိုင်မာခြင်းဟာကိုယ့်အတွက်မကောင်းပါဘူး။ဖျားသခင်ကစောင့်နေပါတယ်သူစီကိုလာဖို့ရန်ရိုးရိုးလေးပဲဆုတောင်းလိုက်ပါ။သခင်ယေရှုကိုစိတ်နှလုံးထဲမှာယုံကြည်လက်ခံ၍သခင်ဖျားကြီးကြွလာတော်မူခြင်းအတွက်အစင်သင့်ပြင်ပါလို့ကျွန်မပြောခြင်းပါတယ်။ယုံကြည်သူများလည်းတန်ရှင်းတဲ့အသက်တာများကိုလိုက်လျှောက်ဖို့ရန်ဖျားသခင်အလိုတော်ဖြစ်ပါတယ်။တင်တို့ကိုခေါ်တော်မူသောသူသည်တန်ရှင်းတော်မူသည့်ဤသူကြင်ကြံပြုမူသည်များတို့၌တန်ရှင်းခြင်းရှိကြလောလို့တမန်တော်ပေတရုကပြောပါတယ်။ခရစ်ယာန်များဟာတန်ရှင်းဖြူစင်တဲ့အသက်တာများကိုလိုက်လျှောက်ဖို့ဖျားသခင်အလိုတော်ရှိပါတယ်။ဒီခေတ်ကာလကြီးမှာတန်ရှင်းဖို့ဖြူစင်ဖို့တည်ခက်ပါလား။ပါလဲမှာလဲပဝန်းကျင်မှာဆိုရင်မကောင်းမှုရာတွေအကျဉ်းစရိုက်ပြက်ပြားတာတွေနှုတ်ကထွက်တဲ့ဇကားတွေတောင်မှကျွန်မရုပ်ပတ်တဲ့ဇကားတွေပြောကြတယ်ဆိုးရုပ်တဲ့ခေတ်ကာလကြီးတည်းမှာကျမတို့ဒီတန်ရှင်းဖြူစင်စွာနေဖို့ရမလွယ်ပါဘူးဒါပေမဲ့ဘုရားသခင်ကကျမတို့အတွက်ပြင်ဆင်ပေးထားပါတယ်တန်ရှင်းစင်ကြယ်တဲ့အသက်တာများကိုလိုက်လျှောက်ဖို့ရတန်ရှင်းသောဝိညာဉ်တော်ရဲ့စောင့်ရှောက်ခြင်းတကူနဲ့ကျမတို့ကိုတန်ရှင်းစေတဲ့သမားတရားကိုကျမတို့ပေးထားပါတယ်အဖြစ်ပြက်ကလေးတစ်ခုကိုကျမပြောပြခြင်းပါတယ်ခရိယာဧည့်သည်တယောက်ကမိသွေးကြောင့်မိသွေးတွင်းကိုသွားပြီးတော့လေ့လာဖို့ရောက်သွားပါတယ်ကြောင့်မိသွေးတွင်းဆိုတော့ဆင်းသွားတာနဲ့အထဲထဲမှာမှောင်မဲပြီးတော့ညစ်ပါပြီးတော့ပေးရင်းနေတဲ့သူဘာတွေ့လဲဆိုတော့ဒီမှောင်မိုက်ညစ်ပါပေးရတဲ့ကြားထဲမှာတင်းပွင့်လေးတပွင့်ကဖြူးဖြူးလေးပွင့်နေတာကိုတွေ့ရတွေ့ရတော့ဒီခရိယန်ကစဉ်းစားတယ်တဲ့ဒီလောက်ညစ်ပတ်တဲ့နေရာမှာဒီပန်းဖြူဖြူလေးကဘယ်လိုများပွင့်နေပါလဲစဉ်းစားတော့သူ့ရဲ့လမ်းပြကို तू ကမေးတယ်မေးတော့လမ်းပြကပြောလဲဆိုတော့ဧည့်သည်ကိုအဲ့ဒီမှာရှိတဲ့ဒီမီးသွေးအမှုန့်လေးကိုယူပြီးတော့ပန်းပေါ်ကိုပြစ်လိုက်ပါပြစ်ကြည့်လိုက်ပါတဲ့ပြစ်ကြည့်လိုက်ပါလို့ပြောတော့ဒီဧည့်သည်ကခရိယန်ကပြစ်လိုက်တယ်မီးသွေးအမှုန်လေးကိုယူပြီးတော့ပန်းဖြူလေးပေါ်မှာပြင်လိုက်တဲ့အခါမှာမီးသွေးရဲ့ပန်းလေးရဲ့အပွင့်လေးဟာချောမွေးပြီးတော့ဒီအမှုန်လေးတွေကအဲ့ဒီမှာကပ်မနေဘဲနဲ့အကုန်လုံးရှော့ကြပြီးတော့ပန်းလေးကအရင်ကခဲ့သူပဲဖြူဖွေးတန့်ရှင်းစင်ကြဲနေတာကိုတွေ့ရပါတယ်အဲ့တော့ဒီပန်းပွင့်လေးရဲ့အပေါ်ရံလေးဟာဖြူဖွေးတန့်ရှင်းစင်ကြဲတယ်လို့ပဲဒီဖုတ်တွေခုနပြောတဲ့မီးသွေးအမှုန်လေးကမကပ်နိုင်ပါဘူးအဲ့တော့ခရိယန်ကစဉ်းစားတယ်ငါတို့အသက်တာလည်းဒီလိုပဲပတ်ဝန်းကျင်မှာဖြစ်နေတာတော့ကျမတို့မတတ်နိုင်ပါဘူးပတ်ဝန်းကျင်ကမကောင်းဘူးမကောင်းရမျိုးမျိုးနဲ့ပြည့်စုံနေတယ်နှင်းပန်းပင်လေးကလည်းသူ့ရဲ့ပတ်ဝန်းကျင်ကိုညစ်ပတ်နေတဲ့ပတ်ဝန်းကျင်မှာဖြစ်နေတာ तू မတတ်နိုင်ပါဘူးဒါပေမဲ့လို့လည်းကျမတို့ဟာဘုရားသခင်ယေရှုတော်ကြောင့်ပတ်ဝန်းကျင်ကဘလောက်ပဲညစ်ပတ်တော်လဲဘလောက်ပဲရုပ်ပတ်တော်လဲဘလောက်ပဲဆိုးရုပ်တော်လဲတန်ရှင်းစင်ကြယ်စွာနေဖို့ရန်ဖျားသခင်ကျမတို့ကိုမဆပါလိမ့်မယ်။ပတ်ဝန်းကျင်မှာရှိတဲ့အမှုန်လေးညစ်ပတ်တဲ့အရာတွေကကျမတို့ကိုဆွဲကပ်မနေဘဲနဲ့ကိုတော်ဤမဆာခြင်းတကူနဲ့ဖျားသခင်အလိုတော်ရှိတဲ့တန်ရှင်းတဲ့အသက်တာများကိုလိုက်လျှောက်နိုင်ပါလိမ့်မယ်။နေ့စဉ်နေ့တိုင်းနှုတ်ကပတ်တော်ကိုဖတ်ခြင်းကိုမိမိကိုမိမိဖျားသခင်လက်တော်ထဲမှာတန်ရှင်းသောဝိညာဉ်တော်အဖြစ်ဆက်ကပ်ခြင်းအဖြစ်ကျမတို့အပြစ်များကိုပြုတဲ့အခါမှာလည်းချက်ချင်းဝင်ချတောင်းပန်ခြင်းအဖြစ်နေ့စဉ်နေ့တိုင်းကိုတော်နဲ့အတူတန်ရှင်းစင်ကြဲတဲ့အသက်တာကိုပဝန်းကျင်ကဘလောက်ပဲညစ်ပတ်တော်လဲတန်ရှင်းစင်ကြဲတဲ့အသက်တာကိုလိုက်လျှောက်နိုင်ပါလိမ့်မယ်တေယော33က
ထိုသို့မျှော်လင့်တော်သူမြည်သည်ကကိုရောတန်ရှင်းတော်မူသည့်ဤသူကိုကိုကိုတန်ရှင်းစေတတ်၏။သခင်ပြားကြွလာတော်မယ်အစင်သင့်ပြင်မှာအစင်သင့်ပြင်မှာလို့ကျွန်မတိုက်တွန်းညင်ပါတယ်။ယနေ့တခါမှခရစ်တော်ကြောင့်ကိုမကြားသောသူများရှိလို့ရှိရင်ယနေ့ခရစ်တော်ဟာကြား권ပေးပါပြီ။ကြား권ပေးတဲ့အခါမှာကိုကိုကိုပြင်ဆင်ဖို့ကတော့ကိုနဲ့ဆိုင်တဲ့အပိုင်းဖြစ်ပါတယ်။ဘုရားသခင်ကလူသားတွေအားလုံးကိုချစ်၍သူ့ထံကိုလာဖို့ရန်အလိုတော်ရှိပါတယ်။အချိန်ကတော့တိုက်ပြီးတော့ပြင်းပြန်စွာကုန်နေပါပြီ။အချိန်ရှိစဉ်ခါနောက်မကျသွားခင်သခင်ခရစ်တော်ထံကိုလာပါလို့ဘုရားသခင်မေတ္တာတော်နဲ့အနုညွတ်တောင်းပန်ပါတယနာစတောင်းရအောင်ကောင်းမင်ဘုံရှင်ဖာဒီနေ့အတွက်လဲကိုရောကိုယေရှုတင်ပါတယ်ကိုရောနှုတ်ကပတ်တော်ကိုကိုရောကောင်းကြီးပေးသောအားဖြင့်ကြားနာသောသူတိုင်းအတွက်တတိပေးစရာဂရုစိုက်စရာယုံကြည်ခြင်းဖြစ်စရာဖြစ်ဖို့ရန်ကောင်းကြီးပေးပါဒီချိန်နာရီကိုလက်တော်ထဲမှာအပ်ပါတယ်ယေရှုတော်ကိုချီးမွမ်းခြင်းအပေါင်းနဲ့နာမတော်ကိုဟူပြုရလုံးယုံကြည်ခြင်းနဲ့ဆုတောင်းပါလေပါအာမင်ဒီနေ့ကျမဝင်ငှားကျင်တာဘေးဒဏ်ကြီးကာလ9နှစ်ဘေးဒဏ်ကြီးကာလလို့လည်းခေါ်ပါတယ်ဒံယေလရဲ့သတင်း90လို့လည်းခေါ်ပါတယ်ဒီချိန်ကာလဟာစာဒမနဟာလူနှစ်ယောက်ကိုအသုံးပြုပြီးတော့ကဘာတစ်ခုလုံးကိုလွှမ်းမိုးအုပ်ဆိုးမဲ့အချိန်ကာလဖြစ်ပါတာဒီအချိန်ကာလဟာဘယ်တော့မှကြောက်စရာကောင်းလဲဆိုတာသခင်ယေရှုကိုရော်တိုင်ကမဿဲ24:27မှာအကြောင်းမူကားကဘာဥမာစာ၍ယခုတိုင်အောင်မဖြစ်စဘူးနောက်၌လည်းမဖြစ်လက်တန်သောကြီးစွာသောဒုက္ခသည်ဖြစ်လိမ့်မည်လို့မိန့်တော်မူခဲ့ပါတယ်အားလုံးပေါင်းဘေးဒဏ်ကြီးများဟာ21ခုဖြစ်ပါတယ်တစိမ့်ဘေးဒဏ်ကြီးများတဘိုးဘေးဒဏ်ကြီးများနဲ့ဖလားဘေးဒဏ်ကြီးများဖြစ်ပါတယ်။တစိမ့်ဘေးဒဏ်ကြီးများကိုပြာဒီကျမ်း6တက်က19မှာဖြစ်ပါတယ်။သိုးတငယ်တော်ဟာကောင်းကင်ဘုံမှာတစိမ့်ကိုဖွင့်လိုက်တယ်။ဖွင့်လိုက်တဲ့အခါမှာပထမတစိမ့်မှာမြင်းပြူတစ်စီးပေါ်လာတယ်။ကောင်းကင်ဘုံကဖွင့်လိုက်တဲ့အကြောင်းဟာမြေကြီးပေါ်မှာမြင်းပြူစီးသောသူပေါ်ပါတယ်။အဲ့ဒီသူဟာကဘာကိုလွှမ်းမိုးအုပ်ဆိုးမဲ့ကပအာဏာရှင်ဖြစ်ပါတယ်။သူ့နိုင်တဲ့ဖူကိုပေးတယ်တဲ့။အောင်မြင်လက်၎င်းအောင်မြင်ခြင်းက၎င်းထွက်သွား၏သူ့ကိုတရဖူပေးတယ်ဆိုတဲ့ကသူကစပေါ်လာတဲ့ကရှင်မြင်မဟုတ်ပါဘူးသူ့ရဲ့စွမ်းဆောင်မှုသူ့ရဲ့အောင်မြင်မှုတွေသူ့ရဲ့ကြိုးစားမှုတွေကိုဒါကြောင့်သူ့ကိုရှင်မြင်အရာမှာခန့်အပ်ထားပါတယ်ဒုတိယတစ်စိတ်ကိုသိုးငယ်တော်ကကောင်းငင်ဘုံကဖွင့်လိုက်ပြန်တယ်ရေကြီးပေါ်မှာမြင်းညီတစ်စီးပေါ်လာပါတယ်ညီသောအစင်ဟာသွေးရိုစီးခြင်းရဲ့လက္ခဏာစစ်တိုက်ခြင်းလက္ခဏာသတ်ဖြတ်ခြင်းလက္ခဏာဖြစ်ပါတယ်။မြင်းနေစီးသောသူပေါ်လာတဲ့အချိန်မှာမြေကြီးပေါ်ကငြိမ်ဝှက်ခြင်းကိုရုပ်သိမ်းသွားတယ်တဲ့။မြေကြီးသားတို့ဟာလည်းအချင်းချင်းတတ်ကြတယ်။သတ်ဖို့အခွင့်လည်းရပြီးတော့သူ့၌ဓာကြီးကိုပေးပါတယ်။တတိယစိတ်ကိုကောင်းကင်ဘုံကသိုးတငယ်တော်ကဖွင့်လိုက်တဲ့အခါမှာမြေကြီးပေါ်မှာမြင်းနဲ့တစည်းပေါ်လာပါတယ်။နှက်သောအယောင်ဟာရှားပါခြင်းရဲ့လက္ခဏာငငတ်မှုခြင်းရဲ့လက္ခဏာဖြစ်ပါတယ်။မြင်းစီးသောသူဟာချိန်ငင်ကိုကင်ထားတယ်တဲ့။
ตระวาลีบาอะไรก็เปลี่ยนตันตะคู่อ่ะเดี๋ยวนายที่เปลี่ยนเนี่ยจงสันตะคู่มุยอสันต้องกวยใหญ่สีเนี่ยสเปียกูมาเปลี่ยนสีเนี่ยลูกโซรากูย้อนจ้าบาร์เลยสรุปท่าจะใส่กูพ่นไล่เด็กขามาสรุปท่าตระวาลลายจีโร่ลูกโซรากูย้อนจ้าบาร์เลยทุกคำยิ้มเวดสีชีบาร์เลยยิ้มสีดอกทุกคำมารณาสุรินามีชีบาร์เลยมารณาในกลางเลือดนกกะไล่ตัวบาร์เลยทุกคำยิ้มสีจะใส่กูโซย่าย ดาบีมดเลยเชมเบนายุติบีมีตาเย่เบอาพิ่งตับไปนั่งคุยกูยาบาร์เลยปิสมาจะใส่กูพูนไล่เด็กขามาพี่อาทิตย์นึกว่าโดนจับมีมีดูแต่ดีขันจังเลยค่ะแต่ตาเชงโอขันยาเร่ลูเรียวิญญาณมีอาโก้ยิบเลยเอามาโยหามีมาเลยตัวอะไรตาเชงโอมาอยู่สู้ไปนองดูเชงมีบ้ามันนี่ตัวดีงาดูตัวอีกตัวจ้าตัวเป็นเนี่ยอะไรดามาเป๋เป๋เป๋มีอากาศละปลาลูนีรามุมีนี่อยู่จีดอตันเนี่ยพิจารณาเลย ทุกทุกคนในผิวด้วยวุ่นวุ่นไปอยู่ทุกคนนี่ดูแต่ถ้าเชื่อเขาขยันไหมหรือมีมีรอยลูกพ่อสองแบบยี่กูมีอ่ะเป็นส่งจริงตัวไม่ยอมมีขนาดยังแต่ส่วนเนี่ยเอาไหมลูกทุกคนไม่ยอมมาเลยสามารถจะใส่กูพ่นอะไรเด็กขามาตัวตั้งเอร้อยเมียโตเทนชาร์เรนี่ผิวปากเลยทุกขามาชีสว่าตัวมีเงินลูกเชนเนี่ยมวยเพียงเจ้าตัวอุบัติเหตุตัวผิวละลงดีเลยตัวเองตัวผิวไป แต่หมดพามิงก็เป็นสัวดอลิตายังเฉยมาตานเนี่ยที่จุยตะเกิดตัวกางเงินเจริญดีมีบ่ดูจ้าจ้าไปมูกางเงินดีสาสางเล็กตะเกิดตัวเล่นตัวอยู่ดาวมีอาจุ่มมีอาปองดูดีมีมีดูเนี่ยยามมาจุยจ้าไปล็อกอีเชมีเนี่ยมุ่งมาเดชตุจีเร่เสบโจดีตะเทเร่ตะจวยข้ออาจีเร่ลูมาใส่จุ่มมีอาลูลูมีอาปองดูดีมีดูเนี่ยไหนละกันดาวบ่มาชีดอจ้ามีอาไหนละกันปงช่างบีร์ ทุกดาวนี้เจ้าดีกูสุดดาวบีร์ขอจ้าเลยงารูปบอกกูจ้าจ้าบ้าเป็นเรื่องประมาณที่นอนมือตัวอีเมียนน่ะเนี่ยตัวทั้งไงเมียตัวกูเกวี้ยกายวิงารูปพ่อจ้าบ้าเมียตัวเทนชาตัวนี้จีเจ้าบ้าบีดก้าหูเบื่อดูดีขันยันไหนมีนี่อยู่พี่เอาสูบไปเออดีตัดเทเรตัดจวยเรื่องเชื่อมเย็นในบูจูดีตัดเทเรลุลุดีอ้าลูกฮะตัวอ้อบีร์ดาวนี้เจ้าดีกู อ๋อพี่เราสุดดาวน์ใหญ่เลยพี่อาทิตย์เขาสู้มาดาวน์ไม่เนี่ยตัวเขาเองมีดอทเทนชาร์เรนี่จิ๋วตัวมาข้ามยันไหนมุสราอุตุยาบาร์เลยถ้าจะมารูปบ้านอะไรอะไรสระพี่อาทิตย์เขามีดดาวน์กรุณาโรกุเลมขันลุชิเองพี่อาทิตย์เขามีดดาวน์โรกขันบุชิเดสระตียาบาร์เลยมวยดึงอาทิตย์คุมาเขาเนี่ยปั้นชีดลูกเบพี่อาทิตย์เขามีดดาวน์กรุณาโรชีบีเดลูกพี่อาทิตย์เขาปัตมาซงมีดดาวน์เนี่ยกรุณาโรกุพี่อาบาร์เลย ดีมีดดานในกรุณาโรกุตาโรอาเพียงยงจีและขันโรตุรุด้วยพี่อาทิตย์เห็นฮะเกิดจริงฉันดาวปีบาร์เลยตัวตัวเลยดีมีดดากรุณาโรกุเล่มข้ามุสุยเจ้าเย็นเนี่ยสิ่งที่ลงไข่มาโรตุรุฮะน้องตุนีจ้าเองตัวตุนไงเมียโตด้วยสมามีพี่บาร์เลยตัดมาจะใส่กูพ่นไอเดียข้ามากางเงินบูมานายเวลาเด็กเสกสวบยินเตตัวบาร์เลยพี่อาทิตย์เห็นเชื่อมันนี่เนี่ยกางเงินจะมันคนละป้ากูตุรุนัยจะโบกคนละลงกูปีบาร์เลย ก็เห็นแต่มันจะบ้าลาบีโร่เชื่อเรื่องบ้างกูกลายบีโร่ยิบเลยน้ำมาเยี่ยนเลยบาร์เลยเป็นเรื่องเชื่อในชีวิตช่วยยิบเลยบ่มาตอนเช้าตัวบ้างดูอีปัตนาโรเนตูสักกะจิงอ่ะมีชุดตัวนั่นตาบ้างมีอากูทุกตัวในปีบาร์เลยมีชุดตัวนั่นตาบ้างอีโค้งเว้ยฮะตอนเช้าตัวอีปัตนาเมียเนตูก็เห็นแต่มันอีเล็ดเท่ากับพี่อาทิตย์เชื่อรู้เด็ดบาร์เลยก็เห็นแต่มันหาเรื่องบ้างกูอยู่บีโร่ยิบเลยมีเนี่ยพี่เจ็บบีมามีจีบออกมาชาร์ลีเด็ก
kunalung, ya si dia kawin depan kunapa, tu debu, mau buat rome. Pertama, kawin depan tu debu, mau dia kama, mau mau di pipare. Atau ini jono ada mila pipare, mila ibu mah cale dia kama, mila tungsu tungsu, tepen tungsu tungsu, seindo mila pen si tu mian rodi, jual lamare. Tu dia kawin depan tu ya debu, mau lagi dia kah, mila orang tangjiu pen le dia mah cale dia kedu pipare, pen le tungsu tungsu di, atau ini pipare. Pinlele mah tercium itu bawa, ah luha, tegung jahbar eh, tembok tungsu tu zule, piapar eh, terjah kau ni cuma ha, debo mau dia kama, migu kedu, contau de jei itu luha, jebo mah jahbar eh, eh jei ni nama ha, dona ya piapar eh, di dona ya cang, jei kaku biro, eh jei tau mira luri ha, tegung jahbar eh, sebab tak kau ni cuma tu ya debo mau dia kama, ne tungsu tu zule, la tungsu tu zule, jei tungsu tu zule, mai biro. Ne tungsu tuju, ni a tungsu tu le, lemah sih piapa le. Tu kah, jauh hang a cilai dekah mah, sui lenda dekah mah, cuyen do, kau ni deman, mau lu dekah do,
The Buddha jam, Yejida rudi, Amingla, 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 Shija yi, Gong in Lema, Piambiro, Jido tane, Sura, Johan Jabare. Binsoa gong in the Maha, the Bumpo lady kama, Jet alone, her gong in a meevo jabiro. Do not in a song not doing it, Thogu, a bibare. Do an a song not doing a pun like their kama. Jeez, rather meevo, a cogado, a cori, twelabiro. Ne ne Akataha, Mong Mike Dawari. ไอ้แท้อโคฤจาเรกจ้ายกองนี่อายถั่วลาพี่รอมีโกยแท้ก็จ้ายกองนี่ถั่วลาพี่รอมีจี้บ่มากิมีแยกิมิกอกตะโกแก่ตัวตะโกตรุมาสิบาเรตะเป็นนี่ตรุมาที่เอาซิ้นแยกอยาฤกูมาที่เอาเวเนี่ยนโพไหนพยาธิเกตะเสิกขัดชิงกูมาคันดอลูโรโกตาญิ้นเซกวนยาบาเรตรุญิ้นเซเรอขွင့်เฉิงกาละหางาละผิดบาเรตรุเยเป้เรเวทนาเคมิกอกไก่เตเวทนาผิดบาเร ထိုခါမှာလူတွေဟာအင်မတန်မှကြောက်ရွံ့စိတ်ပြက်ပြီးတော့ဗျာဒီကျန်းကိုကနန်းရဲ့၆မှာကြည့်ရင်အဲ့ဒီအချိန်ကာလဟာမြေကြီးပေါ်မှာတပြင်းလုံးမှာသေခြင်းမရှိပါဘူး။ဘုရားခင်ဟာမရဏနိုင်ငံကိုတကားပိတ်ထားတဲ့အချိန်ဖြစ်ပါတယ်။ထိုနေ့ရဲ့ကာလ၌လူတို့သည်သေခြင်းကိုရှာကြလိမ့်မည်။ရှာတော်လဲမတွေ့ရကြ။အလွန်သေခြင်းတော်လဲသေမင်းသည်သူတို့ထံမှပြေးသွားလိမ့်မည်လို့ပြောပါတယ်။တတ္တမကောင်းရင်တ
lebi, tu di lega ba sese susan do mumi hu biasa barai. Biarijan secau maro, pelan esainne biran ini aku tu ya barai. Pertama kau ini temang tu ya pelan aku, mieji bau tunglang lagi barai, tunglang lagi dek kama, tayar desain lemak kane duri, aluhan desain ni bau bau jawarai. Dua kau ini temang tu ya pelan aku mieji bau tunglang lagi dek kama. Pinle apa matung lang mana? Pinle dia aji dia ha, lude gitu, lude suwe gitu, siapa le? Tadi aku kongen di mana tu ya pelaku, mieri, sanieri apa matung lang mana? Tuh kah mieri, sanieri, konglong ha, tu ipi kong mana? Selepas pelaku kongen di mana, tung lang lagi dek kah mana? Ni apa matung siapa le? Ni apa matung lang dek kah mana? Ni ha lude u, tu ya si ne, pulang biro, dan kade. Kau ini pihpare, lurih ha, mana ini aji lo, pulau aji lo, di berangu supaya itu pihat kaya nama rogu, jengzai jawalin me. Biasa kau ini cemang tu ya pelau, taya ya pelin pihde Romeo bawa, tolong mana, eh Romeo ha, eh cima, mau mai tip pihdo abiro, dia ni dia lawa mami apa ni, eh lurih ha, nengan dari ha, di ni dia le yampu, ye dia le tu ye pihko. Romeo ha, mau mai itu pihde dua terus ha, pihat kengo, terus syau, kai biro pihat kengo, jengzai jare, lupa barai. Satu mah pelau, kau ini temanga, tolong lai dek kama, upram je jiwa mah pih barai. Tolong lai dek kama, upram je jia, kancau gua biro. Si mian ha, si mian mian tua ya langgu, pin jengzai jing ha, tu mian ye di, kancau deh, lu jangsa pih barai. Tu kan negara kedua ni galakau, misa pih barai kedua ni galakau. Tanya ya kedua ni dekat lekam, pakang ke tu tu, ni new le, wenye ni ya. Loki begini tu, di amak ni semua buaya itu suzi bu, stay kai bu, ya tu kaya ni roji bu, suwe si barai. Tadma pula biari jangan secau, sekonekan sedem apa barai. Tadma pula kau ini temanga, agaknya kau ini bawa tunglang lagi barai. Erikama, cido tanya, bibi sur tanya pelah biro kau ini bung. Pemain lor leka, atangi ala barai, lihat si pihce, atang pihye, mau cungjin le pihswa do, mingyin lok barai. Romeo jia tung piha kue do abidor, lu miu miu roye miu rori miu rori ya, kong lu piu le pihsi barai, cungsi demi ala luen luen kong barai, tau mia ala kong lu kue piu abidor, cing kuat sesi le mudi leha, kong ni bungani luri boma jare tu, mudi dan pihtan dojang, luri ya pihat kengo, cing se barai. Dajang tu lau caw siak kau ni biran ni u, biari jama tu ya rekama. Dajang ni biari jaha, caw siak kau ni luriga ma pajan ni lu pioja barai. Tapi pihat kaya di biran ni u piara, tu ye mida guna dajang piara. Di biran ni alupo ya pihat kaya langu pisin tawa barai. Tu ujung cira tad miliha di biran ni kala u majin saya bahu. Biran ni kala majau mibin, kaya piara tu ye ketet lesa caw ni sekunye kediratan jual abiro. Tadmi ni aku, mizi bawa ni tengsi mi pihpare. Mizi bawa tadmi ni aku tengsi bima, biran ikan la pih mi pihpare. Dajang, pihat kini
အပြစ် ဘေးဒဏ်တွေကိုစဉ်းစားတဲ့အခါမှာ လူတွေဟာ ဘလောက်စိတ်နှလုံးခိုင်မာတယ်လဲဆိုတာ ဘေးဒဏ်ကြီးကိုကြလေလေ ဒီလောက်ခက်ခဲတဲ့အခြေအနေမှာဖြစ်တော်လဲပဲ လူတွေဟာနောင်တမရဘူးဆိုတဲ့အချက်ကို ဝန်းနေစွာတွေ့ရပါတယ် ဘေးဒဏ်ကြီးကြောင့်မသေးဘဲနဲ့ရှိသောသူတို့ဟာ နတ်တို့ကိုလည်းကောင်းမမြင်နိုင်သောမကြားနိုင်မသွားနိုင်သောရွှေရုပ်ထုငွေရုပ်ထုကျင်းနေရုပ်ထုကြောက်ရုပ်ထုသစ္စာရုပ်ထုတို့ကိုမကိုးကွယ်ပဲနေခြင်းဟာနောင်တမရပဲနေကြပါတယ်ကိုကျင့်သောအကျင့်ဒီဟုသောလူအသက်ကိုတတ်ခြင်းသူတစ်ပါးကိုပြူစားခြင်းမတရားသောမိတုံ၌မှီဝဲခြင်းသူ့ဥစ္စာကိုခိုးခြင်းအမှုများကိုဆက်လက်ပြီးတော့နောင်တမရပဲပြူကြပါတယ်ဒါကြောင့်ပြည့်စုံတဲ့လူတွေဟာနောင်တမရဘူး သူတို့စိတ်နှလုံးတွေကခိုင်မာလက်ရှိပါတယ်သူတို့စိတ်နှလုံးတွေကပျော်ပြောင်းပြီးတော့မသွားပါဘူးဘုရားသခင်ကိုပို့ပြီးတော့အပြစ်ရှာပြီးတော့ရှုံချပြီးတော့ဘုရားသခင်ကိုကျင့်စေတယ်ဆိုတော့တွေ့ရပါတယ်ဒါတမန်ကျမ်းစာတော့ဗာဒတိပေးလေဆိုတော့အသက်ရှင်တော်မသောဘုရားသခင်ရဲ့လက်တော်ထဲမှာကြာခြင်းအမှုဟာအလွန်ကြောက်ဝက်ဖွယ်ရာကောင်းတဲ့အမှုဖြစ်တယ်လို့သတိပေးထားပါတယ်ဟေဘဲဩရာစာလေးခုနှစ်မှာတဖန
ပြားချင်းအပြင်တင်တို့စိန်လုံးမခိုင်ပါစေနဲ့ယနေ့ဟုခေါ်တော့အချိန်နေတိုင်းအစဉ်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနှိုးဆော်ပါလို့ဟေပြေဩရာစာရေးတော်သူကတတိပေးပါတယ်လောက်ကြောက်စရာကောင်းတဲ့ဘေးရန်ကြီးတွေကြတဲ့အပြင်ဘေးရန်ကြီးကာလခုနှစ်နှစ်မှာလူနှစ်ယောက်ရှိပါဦးမယ်ဒီလူနှစ်ယောက်ဟာစာရမဏေအုပ်ဆိုးပြီးတော့ဝင်စားပြီးတော့အုပ်ဆိုးတဲ့လူနှစ်ယောက်ဖြစ်ပါတယ်အဲ့ဒါ
tu duzai lu le kore, ta ye le kore, nau la me takhen le kho ba de, pyet si jin ye ta le kho ba de, nau po la me kaba naingan ye khaw saung phit ba de. Nau tu ko kunyi ma sa pi lo tu pyo da ko lou me ti yak ka ro, dutiya ta ye, maysa pyo be le kho de, tu ha le mye ji paw ma la pi lo prathama ta ye ko kunyi phe ma ma sa pi lo kaba ba da ye ko khaw saung me tu phit ba de.เออปฐมลูกอ่ะนายงานยี่กองสองดุติยาลูกอ่ะบาดายี่กองสองผิดไปเลยดีลูกเนี่ยกูสารมานะฮะต้องผิวไปหรอลูกเรียกูเห็นเสียไหมเห็นเสียไหมแต่ว่าลูกเรียกติดตาเยอะยังเทียนจีไหมตุลูกด่าเรียกูตีไปหรอจีนูจ้าไหมอาโกจ้าไหมยิงแต่เช่นไม่ใช่เลยเช่นมันยิงแต่เช่นกูผิวสูเรลูกอันนี้เนี่ยตุลูกจูจูเรียกมาเพื่อที่จะสัตว์ต้องเลี้ยมาตุลูกบาปโยเลสหรอเบิดูติดตาเย็นเนี่ยดูตันนี่เบิดูติดตาเนี่ยสิบตาเย็นเนี่ยสิบยังได้ไหนตัวนี้ลูกพี่เราด้วยอะไรเออดีตาเย่ค่ะคนนั้นเนี่ยลงลงเอาชกเด็กเชิงกาลามาปัทมาซงจูลูมิวเรียไม่สวยจีนีเนี่ยปล่าวอะไรไหมจูลูมิวเรียเนี่ยตัวฮะเช็ดจีเอสาจูสาจูชกไหมแต่เราต้องเนี่ยคุยจ้าลูกเชียนตัวเย่เชนีแล้วใครมีลาบีตัวเชนีอ่ะก้าวลาบีพี่เด็กด้วยตัวฮะต้องเนี่ยคุยจ้าเองสาจูกูพี่บีร์จูรูสเลมิวเอ้ไปมาเนี่ยมาทายบีร์ตุกตุพยาสุบิโรลูเรียวเชโคไขมาเลยเมเอริจังโวนิดเซนเน่ลีมาป่าวาเรโทตุดีพยาที่เห็นหูยีละกังพยาหูยีละกังขอบอโตยาดูกูยันเป็ดปุยกูกูกูชิมยาวโตตุชิมชิมชิมยาวโตอาพิ้นพยาที่เห็นเป็นมันโดมาพยาที่เห็นเกิดตุทันยุพยาที่เห็นพี่ยังสังยุกูกูกูพยาโตตุพี่ป่าเลยเมพยาที่ฉันเสดงงามารอดีลูฮะกับพาตะคู่ลงโวอดีตบาดาสกาเปียวเรื่องป้องกูอุซูกุนยาบาลีเมตอนนี้ขวายลงลงตัวใจตาตัวลงเมเปียริจันเสดตัวงามาสุยมีชีวมาชีเรศิบวายอกงูเลตัวกันทามะตัวเอนันบากะเช่าตรงลงพิบาร์เลยตัวเอนันบากะเช่าตรงลงกูเลยอะไรมาพิเศษเนื้อผู้มาพิเศษลูเรือขันเซเมเอริดเซเลมามาชีเรลูเรือหัวลูเลไม่ยาวยาวลูเลไม่ยาวเออซีบวายตะคู่ลงกบ้าซีบวายตะคู่ลงตูอ่ะไก่ท้ามีဖြစ်ပါတယ်ပြရိစံ73ငါးမှာဆိုရင်သူဟာအသီးသီးဘာသာစကားကိုပြောတော်လူအားလုံးဟာသူ့ရဲ့အုပ်ဆိုးခြင်းကိုခံရပါလိမ့်မယ်ဘုရားသခင်ကိုသူကမုန်းမယ်ကြီးစွာသောစကားကိုပြောမယ်ဘုရားသခင်ကိုပြင်းမာတဲ့စကားတွေပြောတတ်တယ်နှုတ်နဲ့ပြည့်စုံပြီးတော့လ40နှစ်လပတ်လုံးစီရင်ရတဲ့အခွင့်ကိုရမယ်ဘုရားသခင်ကိုပြင်းမာတဲ့စကားတွေนามတော်ကိုတဲတော်ကို၎င်းကောင်းကင်သားတွေကို၎င်းပြင်မာခြင်းကနှုတ်ကိုဖွင့်ထား၍တန်ရှင်းသူတို့ကိုစစ်တိုက်ရွေးနိုင်ရတဲ့အခွင့်ကိုရပါလိမ့်မယ်ကြီးစွာသောစကားကိုပြောသောနှုတ်နဲ့မျက်စိရှိ၍
အမြင့်ဆုံးသောဖရာကိုစန့်ကျင်ဘက်ပြု၍ကြီးစွာသောဇကားတွေကိုပြောလိမ့်မယ်အမြင့်ဆုံးသောဖရာဤတန်ရှင်သူတို့ကိုနှင်းဆဲလိမ့်မယ်လ၄၀နှစ်လပတ်လုံးစင်ရတဲ့အခွင့်ကိုရမယ်အချိန်ကာလနဲ့ပညာတော်ကိုလည်းပြောင်းလဲခြင်းဟာကြံစီလိမ့်မယ်တကာလနှစ်ကာလကာလတဝက်ပတ်လုံးသူသည်အခွင့်ရပါလိမ့်မယ်အဲ့တော့သူ့ကိုကုညီမဆာမဲ့ဒုတိယသားရဲ့မိစ္ဆာပြောပဲကတော့သူ့ရဲ့ရုပ်ထုကိုလုပ
ตั้งบันโต๊ะเด็ดๆขึ้นจีมาคอมพิวเตอร์แท้ไหลลุสิยุทธุอ่ะสกาเปียวหน่อยมีผิดไปนะเนาะก็น่ะเปียวได้สีปวายอยู่แล้วตัวไก่ท้าไหมตัวเนี่ยนัมเบอร์ฮะ6ตรงลงผิดไปเลยหลุดไรหลุดไรฮะที่6ตรงลงก็นับผู้มาผิดสิเลยอะเล่มาผิดสิจะใช้ขัดชิงก็ขายยาไปเลยไหมไอ้ที่ใช้มากระบาดตะคู่ลงมาบาดายตะคู่ได้สิเลยไหมไอ้ที่บาดาเดียบาดเลยสิรอตายเอ้กูโก้ก็ได้บาดาผิดไปเลย ก็มีเช่นขนาดตัวตัวไงเนี่ยเทศกาลนั้นมาเสียงมาเว้นตัวตัวดีตายเอ้กูโก้ก็ได้ไหมลูกจันทร์สาวพี่บ้านเลยดูเสียดูพี่เด็กในงานยี่กงสาวกับป้าอาณาชินีอ่ะกูเรียกพี่เป็นเสียชีเลยลูกจันทร์สาวพี่บ้านเลยเพราะท้าเลยชีเลยอาตมาอยากดีพี่เป็นเสียชีเลยตัวตัวเลยไปตัวตัวตาสีตัวตัวชินีเลยกับป้าบอกมาตาสีตัวตัวมาเข้ามือยามือมือตาสีละ อ่ะเต้นดอกอาพี่ตั้งชินอวิญญาณพี่ป่าเลยตั้งชินอวิญญาณเป็นเช่นยังอยู่ยาวเด็กขามาดูใจลูกพอลาบาลีไหมเออเจนี่อ่ะเต้นดอกอาพี่ตั้งชินอวิญญาณฮะมาเข้ามือยามือมือกับบ้ามาพี่ในตัวเลยวิญญาณก็ส่งกูมาพี่อ๋อตาสีเลยสีบาลเลยไอ้ที่ใช่ไหมเต้นดอกกูลาบีเต้นตัวเลยขามาตั้งชินอวิญญาณเลยกางเงินบุตรชีสังยิงกูเข้าบาลีไหมเออกางเงินบุตรมาเข้าตัวเลยกางเงินบุตรมาเย็นเดิมห้องจังเลยกางเงินบุตร ตอนเช้าวันนี้เราเก้าโมงว่าลุกๆไปเลยไหมเออดีเล็กขนาดนี้อ้าเลยค่ะแต่แค่ช่วยบาบิโอเลสหรอลูกอันนั้นเสร็จตรงเสร็จมาโทนี่ดูโทเจ้าอย่างมีพิธีกูมีอะไรพี่อาจจะยังงานดอดียาวลุนีบีหูที่มาจ้าล้อเออดีเล็กขนาดนี้อ้าเลยค่ะจะมารู้ด้วยแต่แค่พี่อาจจะดูที่อาจจะว่าเราเจนด้วยเป็นเส้นบุเล็กขนาดมีพิบาร์เลยจะมารู้เส้นที่มันสีเดียวสวยมันเจ้าบ้านเนี่ยเช่นสีบาดีเลยเจนนี่แต่แค่ช่วยทางลาลุยาบาร์เลย มีดูมาโซลาลุยาบาร์เลยอพยพมาเอาโกโก้อพยพเดียวมาเล่าเอาโจซาบีอาทุกดอกมันดีบ้านเนี่ยลูซูราโจซาอาทุกโลพยายามกินทางกุลาลุไม่ยาบ่าวพยายามกินทางกุลาเรียกเขามานางด้าเซย์เนี่ยลาบุลูบาร์เลยไม่ต่อตาฮะตัวเอพีทางอันนี้ทัดตัวไปหรอกไปเล่าที่อย่างตัวดุดดุข่ายยาวตัวเลยสิหรอเวจ้าวอะไรเช่นนี้ยาวตัวบาร์เลยเวจ้าวนี่เช่นมาตัวเปลี่ยนเส้นซาเลย ไปสาลงเลยเวทีสาเลยไปดังหัวดังสาเจนลูมาดักทุกข์ขายยาวตัวบาร์เลยเอริเชียงมาตุนนางได้ยาไปร้องงาเพย์เองมางาเพย์เสียกามียาฮะว่าจะสาเนียเลยงามารถตาเพย์เนี่ยที่มาวิโดยามางานนี่เลยสำหรับตุ้ยไปร้องตุ้ยเปลี่ยนเส้นซาไปร้องนางได้ยาไปร้องงาเปียเมงาเอ็งอุเปียไปร้องพ่ออุเปียเมงาพ่อกูเล่ากูจะโน้ฮะพยายามกูเล่ากูเปลี่ยนมาบาบีลูตัวเปียเมสุดประตูเอ็งเปลี่ยนตัวเลย เอ็มยันตัวอะไรดีไม่ได้ตาลีอะแล้วมาเราเย็นจะเที่ยงเนี่ยปอเพียตัวเล็กข้ามบ้านละเจ้าไปเราตัวตัวเลยไหมตัวเพียตัวมีแต่เพียงเลยจะไม่ใช่ชิลเล่ไปตัวตาลีเพียงเราเอาตัวสาวเนี่ยดีเพียตัวตาลาเราเอาไว้กับมีเนี่ยข้ามาดีเพียพี่เปียตัวเราเนี่ยปะเปียสุพยานี่เดียวเพียไปเราหนังสูงเนี่ยหนังสูงไปเราตัวเองหัวคอลาไปเราตัวเองเงยตาอยู่เปียเลยมีตัวกุหลงกุยยุยตัวชงจ้า ตัวเล็กกว่าเล็กสุดจะสาวกูเส้นจ้าเชนิงกูเลยซีซีลูกพี่บาร์เลยเออดีตามไปฮะตัวเพียกูเปลี่ยนตัวเรนี่ดูไปจะมารู้อะไรหรอฮะพี่อาจจะเห็นทางกูไล่ยังยังส่งเปลี่ยนยาด้วยน้องได้ยาวลูกบาร์เลยน้องได้ไม่ใช่จะมารู้เกิดยังไม่ยานไหนมาบุจะมารู้ที่เปลี่ยนยาวเปลี่ยนองจูซาอาทุนิเมซาเปลี่ยนยาวกุญชาตั้งมาบิดอพี่อาจจะเห็นทางกูไล่เรียกเข้ามาพี่อาจจะเห็นเรียกเข้ามาเส้นเดินสีบาร์พี่อาจจะเห็นจีซัวตัว มีแต่เนี่ยจมารู้เชื่อไปเลยเกิดเช่นตะเคียนอะไรจมารู้ด้วยลาดอดูได้กูกาละเสียแต่เช่นตัวเจ้าเสียไม่เกิดจริงๆฮะตั้งไหนมาเลยเครียดมีอะไรน้องได้ยาบุลูบาร์เลยเครียดมีอะไรกูอยากเสียงนู้กูเสียไปหรอเป็นยังมังกาป้ามานี่เลยเป็นยังมังกาพิมพ์วุลูดเลยกูว่ากูเสียบุลูบาร์เลยครั้งเดียวจมารู้แต่ตาเรามาเป็นยังมาท้าดเลยกูกูเสียบุลูบาร์เลยจมารู้แต่ตาเรามาพิจารณาคิดมาใจตาบ้ามีอาชีพบัดเลยจมารู้หาพิจารณาคิดสกาวนี้สินาท้าวนี้ละ
ကျမတို့ကအလင်းထဲမှာရှောက်သွားသောသူများဖြစ်ရလားကျမတို့ပြောတာဆိုတာလုပ်တာကိန်းတာဖရာသခင်ဘုန်းတော်ကိုထင်ရှားစေရလားလို့ကိုကိုကိုစစ်ဖို့ရှိပါတယ်ဒါကြောင့်ကျမတို့ယုံကြည်သောသူများအားလုံးကိုတိုက်တွန်းချင်တာကိုကိုကိုစစ်ဆေးပြီးတော့နောင်တနဲ့ဖရာသခင်ထံကိုလာ၍နှုတ်ကနေဝန်ချတောင်းပန်ခြင်းနဲ့ကိုရထံကိုလာပါကိုရောဟာသားသမီးတို့အပြစ်များကိုလွတ်ဖို့ရန်အစင်မဲ့ဆင်းသင့်ရှိပါတယ်တေယောတေကိုအ
ောင်းမှာနဲ့သားသမီးတို့အပြစ်တို့ကိုဆေးကြောဖို့ရန်အစဉ်သင်ရှိပါတယ်။ကြာခင်ဘာမှမကြတော့ဘူးသခင်ယေရှုကြွလာတော့မှာ။အဲ့ဒီတော့ကျွန်မတို့အစဉ်သင်ရှိဖို့လိုပါတယ်။ကိုရောကမကြာခင်ကိုရဲ့အတန်တော်ကြီးနဲ့ကြွေးကြော်ပြီးတော့အာကာသကောင်းရင်ကိုလာတော့မယ်။မကြာခင်ကောင်းရင်တမမင်းရဲ့အတန်ပေးခြင်းကိုကျွန်မတို့ကြားရတော့မယ်။မကြာခင်ဖခင်တပိုးတော်မှုတ်လိမ့်မယ်။မကြာခင်ခရစ်တော်၌သေလွန်သောသူယေကြီးတဲ့ကရှင်ပြန်ထမြောက်၍ကြံကျွင်းတဲ့ကျွန်တော်ကျမတို့အားလုံးဟာသခင်ဖခင်ကြီးရှေ့တော်သို့ကိုရောဤတကိုးတော်နဲ့ချီဆောင်ခြင်းကိုခံရသောအဖြစ်သခင်ဖခင်နဲ့အတူအစဉ်မြဲနေရပါလိမ့်မယ်။ဒါကြောင့်ညီကောင်မတွေကိုအထူးတိုက်တွန်းချင်တာအစဉ်သင့်ပြင်ပါအစဉ်သင့်ပြင်ပါသခင်ရှုထံကိုလာပါခင်ရှုဟာကယ်တင်ဖို့ရန်သင်ကိုစောင့်နေပါတယ်။နောက်မကြခင်အချိန်မီခင်ရှုထံကိုလာဖို့ရန်အထူးပဲဖခင်မေတ္တာနဲ့တိုက်တွန်းနှိုးဆော်ပါလေ။ဒီနေ့အတင်းတော်ရေကြီးပေါ်ကတင်းဆဲပြီးတဲ့အခါမှာကဘာပေါ်မှာပေါ်လာမဲ့ကဘအတင်းတော်ကြီးနဲ့ပလင်ပြူရဲ့တရားစီရင်ခြင်းကိုဝင်ခပါမယ်ဒီနေ့ကြွားရောက်လာကြတဲ့သင်းဟုတ်ကြီးမနဲ့တကွညီကိုမောင်နှမတွေမိတ်ဆွေတွေအားလုံးဒီလိုအားပေးကြတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်ဖခင်တယောက်စီကိုကောင်းကြီးပေးပါဒီနေ့လည်းကြားနာခြင်းအားဖြင့်လည်းခရစ်တော်ကိုမယုံတဲ့သူများရှိရင်လည်းကိုရော့ကိုယုံကြည်လက်ခံဖို့ကိုရော့ကိုသိပြီးသောသူများကလည်းပို့ပြီးတော့ဝိညာဉ်ထဲမှာခွန်အားဖြစ်ဖို့မင်္ဂလာဖြစ်ဖို့ရန်ဖခင်ကိုဒီအစီအစဉ်ကိုအပ်ပါတယ်နောင်ပေါ်လာမယ့်အသင်းတော်သူကြီးကိုဗျာဒိတ်ကျမ်း18မှာတွေ့ရပါတယ်ဒီအသင်းတော်ကြီးကိုဘယ်လိုခေါ်လဲဆိုတော့ရေပေါ်မှာထိုင်တဲ့ပိတ္တဇာကြီးလို့ခေါ်ပါတယ်ဘာဘူးလိုမျိုးကြီးလို့လည်းခေါ်ပါတယ်ဒီရေပေါ်မှာထိုင်တဲ့ပိဿာကြီးကိုဗျာဒိတ်ကျမ်း18 တက်ကနေ18မှာဖြစ်ပါတယ်ဗျာဒိတ်ကျမ်းစာဆောင်ကိုလေ့လာတဲ့အခါမှာကျမတို့ဘာဘူးလုံဆိုတာနှစ်မျိုးရှိတယ်ဆိုတာကိုနားလည်ဖို့လိုပါတယ်ပထမဘာဘူးလုံကနိုင်ငံရေးဘာဘူးလုံဒုတိယကတော့ဘာသာရေးဘာဘူးလုံဖြစ်ပါတယ်နိုင်ငံရေးဘာဘူးလုံဆိုတာကဘာမှာပေါ်လာမဲ့ကပအာနာရှင်နဲ့ဘယင်ဆယ်ပါစုယုံပြီးတော့ကပအဖွဲ့စည်းအစိုးရအဖွဲ့စည်းတခုကိုသူတို့ဖွဲ့တဲ့ဟာကိုနိုင်ငံရေးဘာဘူးလုံလို့ခေါ်ပါတယ်။ဘာသာရေးဘာဘူးလုံကတော့ခရိယန်အသင်းတော်များဂိုင်းပေါင်းစုံစုပေါင်းတဲ့အပြင်တခြားကြောက်စရာကောင်းတဲ့ဆက်ဆုပ်ဖွဲ့ရာကောင်းတဲ့အရာများပါပါဝင်တဲ့ရောမအသင်းတော်ကကြီးမှုပြီးတော့ထူထောင်လာမဲ့ဘာသာရေးဘာဘူးလုံဖြစ်ပါတယ်ဒီဘာသာရေးဘာဘူးလုံကို
ကြည့်မှုမဲ့သူကယောမအတင်းတော်ဒုတိယသားရဲ့သုံးမဟုတ်ရင်မိစ္ဆာပြောပဲဖြစ်ပါတယ်။ဗျာဒိချန်းဆက်ခွနဲ့၃၅မှာဆိုလို့ရှိရင်တမန်တော်ယောဟန်ကိုကောင်းကင်တမန်တပါးလာခဲ့ရေပေါ်မှာထိုင်တဲ့ပြစ်စာကြီးစင်ခြင်းအမှုကိုငါပြမယ်လို့ခေါ်သွားပါတယ်။လောကီရှင်မြတ်တို့ဒီမတရားသောမိတုံကိုသူနဲ့ပြုကြပြီ မြည်သားတို့ဟာလည်းသူနဲ့မတရားသောမိတုံကိုအစ်စ်ဘေးရဲ့ရှင်မူကြပြီလို့ပြောဆိုလျက်ယောဟန်ကိုဝိညာဉ်တော်အားဖြင့်တောသို့ဆောင်သွားပါတယ်။အဲ့ဒီမှာယောဟန်ကြည့်လိုက်တဲ့အခါမှာခေါင်းခွန်နှလုံးဂျိုးဆဲကြောင်းနဲ့ဘုရားသခင်ရဲ့အသေးတော်ကိုရှုံ့ချတဲ့နာမတွေအပြည့်ရှိတဲ့သားရဲ့ဤတကောင်ပေါ်မှာမိမ့်မတူထိုင်နေတာကိုတွေ့ပါတယ်။ထိုမိမ့်မဟာလည်းအဝတ်နေအဝတ်မောင်းကိုဝတ်ပြီးတော့
ตุนภูมาเอกยาตินทาละเนเนดออะยาบาบุโลမျိုးကြီးပြစ်တစာတို့ဤအမိမြေဤဆက်ဆုပ်ရွန်ရှာဘွယ်တော့အရာတို့ဤအမိလို့ကပီးတင်ထားပါတယ်အဲ့ဒီမိမဟာအင်မတန်ကြောက်စရာကောင်းတဲ့အချက်တစ်ခုကပါလဲဆိုတော့သူဟာမူးနေတယ်တဲ့မူးတာကအရက်နဲ့မူးတာမဟုတ်ဘူးတန်ရှင်းသူတို့ဤအသွေးယေရှုဤသက်တေခံတို့ဤအသွေးနဲ့ယင်မူးနေတာကိုတွေ့ရပါတယ်အဲ့တော့ဒီဘာသာရေးဘာဘူးလုံးဟာသူ့ရဲ့ ฐานะจุหะโยมะမျိုးมาဖြစ်ပါတယ်သူ့ကိုအကြီးမှုမှာခုနပြောတဲ့အတိုင်းမိစ္ဆာပြောဘက်ကကြီးမှုပြီးတော့ယောမအသင်းတော်ကလက်အောက်မှာရှိပါလိမ့်မယ်အဲ့ဒီအသင်းတော်ဟာခုနပြောတဲ့ဂိုင်းပေါင်းစုံစုယုံးတဲ့အပြင်စာရမဏယဝါဒပါမယ်စုံးကဝေးပညာပါမယ်အကောက်ဆိုတဲ့လူညာနဲ့နှိုက်ချွတ်လိုက်စလို့မရတဲ့ပညာပါမယ်ဝိညာဉ်ဆိုးတွေနတ်ဆိုးတွေပါမယ် သေးသူတို့နဲ့ဆက်သွယ်တဲ့ပညာပါမယ်ဒါတွေအားလုံးဟာစုပေါင်းပြီးတော့ကပအသင်းတော်အတူကြီးဆိုတာကိုမြေကြီးပေါ်မှာပေါ်လာမိဖြစ်ပါတယ်ဒီမိမထိုင်နေတဲ့ခေါင်းခုနှလုံးဟာတောင်ခုနှစ်တန်းပေါ်မှာတည်တဲ့ယောမမျိုးကိုဆိုလိုပါတယ်ဂျိုးဆယ်ချောင်းကတော့အတိတ်ပဲကဘယင်ဆယ်ပါးရဲ့အတိတ်ပဲဖြစ်ပါတယ်ဗျာဒီချန်ဆက်ခုနှစ်ဆက်နှစ်မှာဖြစ်ပါတယ်ဒီအသင်းတော်အတူကြီးနဲ့လောကီရှင
ဒီဘာသာရေးအသင်းတော်ကြီးကို တချိန်ကြလို့ရှင်ဘုရားသခင်ကသူတို့စိတ်နှလုံးကိုပြောင်းလဲပေးပြီးတော့ဒီဘာသာရေးဘာဘူးလုံကိုနိုင်ငံရေးဘာဘူးလုံကဖြည့်စည်းမယ်ဆိုတာကိုဗျာဒိတ်ကျမ်း 16 သူဤအဝတ်တစားကိုချွတ်၍သူဤအသားကိုကိုက်စားလိုက်မည်သူဤကိုယ်ကိုလည်းမိရှို့လိုက်မည်အကြောင်းမူကားသူတို့သည်ဘုရားသခင်အလိုတော်ကိုပြုခြင်းငါ၎င်းနှုတ်ဘတ်တော်မပြည့်စုံမီတိုင်အောင်သဘောတူ၍မိမိတို့နိုင်ငံသားများကိုသားရဲ၌အပေးခြင်းငါ၎င်းဘုရားသခင်သည်သူတို့၌အကြံပြုတော်မူ၏အဲ့တော့လူတွေဟာကဘာပေါ်မှာဘလောက်ပဲသူတို့ကြံစီတယ်ပဲဖြစ်ဖြစ်ဘလောက်ပဲလူကစီစဉ်တာပဲဖြစ်ဖြစ် လူရဲ့စိတ်နှလုံးကိုဘုရားသခင်ပိုင်စားတယ်တွေ့ဘုရားသခင်အကြံစီပေးလိုက်လို့ရှိရင်မထင်မမှတ်တဲ့အရာတွေသူတို့အင်တာမပူပေါင်းဆောင်ရွက်နေတဲ့ဒီဘာသာရေးဘာဘူးလုံဟာသူ့ကိုပြန်ပြီးတော့ဖြည့်စည်းချိုးဖြတ်ပြီးဖြည့်စည်းလိုက်မယ်ဆိုတာတွေ့ရပါတယ်ဘုရားကျမ်း 第အသင်းတော်အတူကြီးဟာပြိုလဲပျက်စီးပါလိမ့်မယ်ဒီအသင်းတော်အတူကြီးဟာကပအသင်းတော်ကြီးဟာရောမမြို့မှာတည်ရှိပြီးတော့အင်မတန်မှအဲ့ဒီအချိန်မှာအခုခေတ်မှာလန်ဒန်နေပါရစ်တို့နယူးယောက်တို့မြို့တော်တွေနာမည်ကြီးသလိုထိုးချိန်ကြရင်ဘာဘူးလုံမြို့ကြီးဟာနာမည်ကြီးပါလိမ့်မယ်အကြီးဆုံးသောမြို့တော်ကြီးသာနာတယ်ခန်းညားတယ်ထူးဆန်းတယ်စမ်းကြယ်တယ် now
တွေ့ရပါတယ်သူတို့စီကုံသွဲရင်အမှုကိုပြုတာရွှေငွေကြောက်ကောင်းပလဲပိတ်ချောဂတိပါဖဲပစိုးနီအမျိုးမျိုးသောသွန်သစ်သားအမျိုးမျိုးသောစင်စွဲတစားအမျိုးမျိုးသောသစ်ကောင်းတစားခြေဝါတစားတန်တစားကြောက်ဖြူတစားသစ်ချဘူအမေမုံနန္ဒာပေါင်းစီမွေးလောပန်းစပြည့်ရီစီမုံညက်ဂျုံဆန်နွားသိုးမြင်းယထာအစေကံကျွန်းလူဝဉဉ်တို့ကိုသူတို့ဒီကုံသွယ်ကြတယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒီဘာဘူးလိုမျိုးကြီးရဲ့အထက်တန်းလွှာအတိုင်းဝိုင်းကလည်းတခါတည်းဝတ်စားဆင်ရင်တဲ့အရာတွေကလည်းဝတ်စားဆိုရင်အလှဆုံးဈေးကြီးဆုံးဖိုးတန်ဆုံးသူတို့ဝတ်ကြမယ်လက်ဝတ်ရရာတွေနဲ့လည်းအပြည့်သူတို့ဝတ်ကြမယ်သူတို့အိမ်တွေဟာလည်းတခါတည်းပရိဘောဂတွေဟာအင်မတန်မှထူးဆန်းလှပတဲ့အကောင်းဆုံးသောအရာတွေနဲ့ပြည့်စုံပြီးတော့ကလကာတွေလည်းအကောင်းဆုံးသောပိုးဖဲဂတိပါနဲ့လုပ်မယ်ကော်စောတွေအခင်းချင်းတွေကလည်းအကုန်လုံးအဖိုးကြီးအဖိုးတန်ပြီးတော့အင်မတန်အလှဆုံးအရာတွေနဲ့ပြုလုပ်မယ်နောက်တော့မွေးကြိုင်တဲ့အရာတွေကိုလည်းသူတို့သုံးမယ်နောက်သူတို့ရဲ့ပွဲသပင်တွေမှာလည်းတခါတည်းစပြည့်ရေတွေကတခါတည်းရေလိုတခါတည်းစီးကြမယ်စားတော့တဲ့စားတော့ဖွဲရာတွေကလည်းတခါတည်းစီးအစီဦးထောပတ်အကောင်းဆုံးသောအစားအစာများနဲ့လည်းပြည့်စုံပြီးတော့သူတို့မှာမြင်းနေရှိမယ်ယထာရှိမယ်အင်မတန်လှင်မြန်စွာသွားတဲ့မြေမာရောလေမာရောသွားမယ်ယင်နေရှိမယ်နောက်သူတို့မှာကျွန်းနေလည်းရှိမယ်လူတွေရဲ့လူမိန်းမတို့လူယောက်ျားတို့ရဲ့ဝิญဉ်များကိုလည်းကုံသွယ်ခြင်းကိုပြုမယ်ဆိုတာတွေ့ရပါတယ်သူတို့ရဲ့ဈေးတွေမှာလည်းတခါတည်းပစ္စည်းတွေဟာပြည့်ရှံပြီးတော့အကောင်းဆုံးသောအရာတွေဟာတခါတည်းလူတွေဟာဘယ်ဟာကောင်းလဲဘယ်ဟာဖိုးတန်လဲဘယ်ဟာသူတို့အတွက်အကောင်းဆုံးလဲဆိုတာကိုလည်းရှာကြံပြီးတော့သုံးပြုကြမယ်ဝတ်ကြမယ်ဒီမြို့ဟာတော့တခါတည်းကြည့်လိုက်လို့ရှိရင်စီးပွားရေးကပထမဆုံးနောက်ပြီးတော့ကာမဂုဏ်လွန်ကျူးခြင်းအမျိုးမျိုးပျော်ပါးရာအမျိုးမျိုးနဲ့သူတို့ရဲ့ဖျားငွေပဲဖြစ်ပါတယ်ဒီထဲမှာလဲဘာတွေရှိအောင်မလဲဆိုတော့စောင်းတီးတဲ့သမားတွေရှိမယ်အငိမ့်သမားတွေရှိမယ်ပလွေသမားတွေရှိမယ်တဘိုးသမားတွေရှိမယ်နောက်တော့သူတို့ဖွင့်ထားတဲ့ထွန်းလင်းထားတဲ့လျှက်စင်မီးဟာတနေကုန်တနေကနေရောညရောတခါတည်းမပိတ်ဖဲနဲ့နေရောညရောဟာနေလားညလားမှတော့မသိရအလွန်ပင်မှထွန်းလင်းတောက်ပပြီးတော့လူတွေဟာအဲ့ဒီမှာမျိုးမှာဆိုလို့ရှိရင်ဆိုင်နေဆိုင်နေဆိုတာပိတ်တယ်ဆိုင်မရှိပါဘူးဘယ်တော့မှမပိတ်ပါဘူးဆိုင်နေရစီးပွားရေးအတွက်လကောင်းပျော်ပါခြင်းအတွက်လကောင်းပိတ်တယ်ဆိုတာမရှိပါဘူးနေ့နဲ့ညဟာလည်းမထူးပါဘူးညဟာလည်းထွန်းလင်းထားတဲ့လျှက်စင်မီးဆိုတာဘလောက်တောင်မှတောက်ပလဲဆိုတာနေလားတောင်ထင်ရပါတယ်အဲ့အဲ့ဒီမျိုးမှာဆိုရင်ကာမဂုဏ်ပျော်ပါခြင်းအမျိုးမျိုးပျော်မြူးခြင်းအမျိုးမျိုးနဲ့လူတွေဟာပျော်ဖို့ပဲကာမဂုဏ်လွန်ကျူးခြင်းအမှု၌ပဲသူတို့လိုက်စားပြီးတော့အဲ့ဒီမှာတော့အဲ့ဒီမျိုးကဖျားကတော့စာရံမှာပဲစာရံဟာတားရဲဒီဟူသောဒုစရိုက်လူအားဖြင့်ဒီကဘာကိုလွှမ်းမိုးအုပ်ဆိုးမဲ့ကဘာအာနာရှင်တွေကိုဝင်၍စာရံရဲ့အုပ်ဆိုးတဲ့အချိန်ကာလဖြစ်ပါတယ်။ဗျာဒိချန်78နှစ်နဲ့3မှာတော့ဗာတွေ့ရလဲဆိုတော့ကောင်းရင်တမန်တပါးဟာကြီးစွာသောတကိုးနဲ့ကောင်းငင်ကနေဆင်းသက်လာပြီးတော့သူ့ရဲ့ရောင်ကြီးအားဖြင့်လည်းမြေကြီးဟာထွန်းလင်းသွားတယ်။သူဟာကျဲသောအတန်နဲ့ကြွေးကြော်ပြီးတော့ဘာဘူးလိုမျိုးကြီးပြိုလဲပြီးပြိုလဲပြီးနဆုံးနေရဖြစ်လေပြီးညဉ့်ညူးသောဝิญဉ်မျိုး၏တွင်းဖြစ်လေပြီးညဉ့်ညူး၏ဆက်ဆုပ်ဖွဲ့သောငှက်မျိုး၏မိခိုရာဖြစ်လေပြီးလို့ကြွေးကြော်ပါတယ်။ကြွေးကြော်တဲ့အခါမှာဘာဘူးလိုမျိုးကြီးဟာကနပြောတဲ့အကောက်ဆိုတဲ့လူညာနဲ့လိုက်စစ်နှိုက်ချွတ်လို့မရတဲ့ပညာတွေနဲ့ပြည့်စုံပြီးတော့လူသေးတွေနဲ့သေသောသူတို့နဲ့ဆက်သွယ်တဲ့အရာတွေသူတို့ပြုကြမယ်ဝิญဉ်ဆိုးတွေနတ်ဆိုးတွေညင်ညူးတဲ့နတ်ဆိုးတွေနဲ့တခါတည်းဘာဖြစ်လို့မျိုးဟာပြည့်ရှံနေပါလိမ့်မယ်ဒီမျိုးဟာတော့နတ်ဝင်နဲ့မိန်းမတွေယောက်ျားတွေနဲ့အဲ့ဒီမှာစာရန်ကိုတိုင်ကဒီသားရဲ့အထက်မှာအုပ်ဆိုးပြီးတော့ဒီမျိုးဘာဘူးလိုမျိုးကြီးဆိုတာအင်မတန်ကြောက်စရာကောင်းတဲ့ဒူးရိုက်တွေနဲ့ပြေဝတဲ့မျိုးကြီးဖြစ်ပါလိမ့်မယ်။ဒီမျိုးကြီးပြိုလဲသွားတဲ့အခါမှာသူနဲ့မတရားသောမိတုံပြုတဲ့လောကီရှင်မြင်တွေကလည်းသူကျွမ်းလောင်ရာမိခိုးကိုမြင်တဲ့အခါမှာသူခံရသောနှင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရပ်ပြီးတော့ဖြစ်ရလေခြင်းဖြစ်ရလေခြင်းဘာဘူးလိုမျိုးကြီးမျိုးစွာသင်သည်တနာ ਈ ခြင်းတွင်အပြစ်စီရင်ခြင်းသို့ရောက်ပါပြီတကားဟု၍သူကြောင့်ငိုကြွေးမိတမ်းကြပါလိမ့်မယ်။လောကီကုံငယ်တွေကလည်းထို့အတူပဲငိုကြွေးပြီးစိတ်မသာညှိတွားကြလိမ့်မယ်။အကြောင်းမူကားသူတို့ကုံသွဲဥစ္စာ
ဒီနေ့သူတို့ဟာတခါတည်းချမ်းသာကြွယ်ဝလာတဲ့အခါမှာဒီမျိုးကြီးပြိုလဲတဲ့အခါမှာသူတို့ရဲ့စီးပွားပျက်စီးသွားပါလိမ့်မယ်။တင်မောသားတွေပင်လေကုံသားတွေကုံတွေတွေကလည်းအဝေးကရပ်ပြီးတော့သူကျွမ်းလောင်ရမိကိုကိုမြင်ပြီးတော့ထိုမျိုးနဲ့ပဲမျိုးတူသည်နီဖြစ်ရလေခြင်းဖြစ်ရလေခြင်းပင်လေကူးသောသင်မောကိုပိုင်တော်သူအပေါင်းတို့အားကိုစီးစိန်ကိုပေး၍ငွေရတတ်စေသောမျိုးကြီးတနာဤချင်းတွင်ပျက်စီးပါပြ
ชีม้อนเนี่ยตังโกปยาริจันเสร็จในเซมาด้วยอะไรก้องเกมมาใส่ตั้งเส้นตุ้ดมันโดไปย้อนไปดูตู้โกจิสุยว่าไม่เอาใจหรอกพยายามกินดีเต็นโดเป็นไหนเนื้อตู้โกเตรียมเส้นดอกมือพี่พี่โจสุดีโกย้อนหางาจ้าบาร์เลยอู้ปยาริจันเนี่ยเส้นเสร็จก็เส้นงามาด้วยอะไรเป็นผิวยี่เตรียมเส้นจริงโกวิ่งหาบาร์เม แต่พันดงผิวดอเป็นยี่กุลกังเป็นบ่มาทั้งดอตัวกุลกังงามยี่กังเกณฑ์ในมีจีดีเมียนาโรชิมาเปลี่ยนเวทุโรเนเซียยามสีเตลงดอตัวจีเงาดอดีเป็นดอเชมาเจนิจาดีกุงามยี่สาจังมีอาหูพันทายอีแต่สาจังดีอุดอชาดบาดอสาจังโอเลพันเลยอีเตลงดอตัวโรดีมีมีดอเจนตันสาจังดูนายเยท้าเจมียนเนี่ยนี่เดียสิงจิงกุขยันใจ ตัวเดียดีมีมีนายสีดอลูเดโรอับเปย์มรณะเนี่ยมรณะนายกันดีเลยมีมีดูนายสีดอลูเดโรก็อับเปย์ใจลูที่ดีดูดีมีมีดูเจนตันเดียสิ่งจริงก็ขยันใจทุกข์มรณะเนี่ยมรณะนายกันก็มีอันเดียดูชอบไปเลยทุกเดียจริงก็ดูที่อัติจริงพิจดีแต่สาจาวนายเสียงมาเว้นดอตุชีวิตมีอันเดียดูชอบไปเลย เปลี่ยนผิวยี่สุดเลยได้ไหมเปลี่ยนยี่อาช้ำมาทาร์เรสียงเจ็ดเดียผิวเส้นมาเลยเพี้ยวมาไปเลยที่เปลี่ยนบ่มาไทยน้องมุดอ่ะเสียงฮาเลยลูโร่จะเชยน้องอ่ะยิ่งไปเกเรตะเขียนยิ่งชูลูเร่จะเชยน้องอ่ะไม่ยุ่งจีเกเรตะเขียนยิ่งชูฮะโทเชยใจเองกูรอฮะลูเดโร่เลยเดียสินดอกเสียงลูแต่เสียงดอกลูโร่เลยเดียสินน้องมุดอ่ะเดียร์เราไม่พิบาร์เลยเพี้ยวกินฮาตาโร่ สิ่งที่มูอาลุงอุตารอนัยอภิเรลุเบียวบาร์เลยที่ยังเจ้ามูอาลุงหาตะเคียนชัวพิวรามุบาร์เลยทุกเช้ามาเปลี่ยนผิวยี่บอลอะไรเช้ามาจันทร์สาบาเบียวเลยสระก้องเงี้ยเนี่ยมีจีอาเมียนนารอเช้ามาเปลี่ยนตัวอะไรลุเบียวบาร์เลยก้องเงี้ยเนี่ยมีจีมาสีเลยค่ะมาตะเคียนชัวเปลี่ยนตัวจีอาเฮลเลนเบียมาพิบาร์เลยไหมทุกเช้ามาตีดอสุริปยันทำยังไงไหมสระปยาริเนเซ่เส้นเนี่ยมาด้วยอะไร เตยลงดอตัวจีเงาดูดีเปลี่ยนดอเชมาเจนิจาดีกูโยหามยามาเลยไอ้เตยลงเนี่ยดูเรียบดูเรียเลยคริตโตก็มาโยเวเนี่ยเตยดอตัวเนี่ยคริตโตจังกูจ้าเนี่ยมาโยเวเนี่ยยิ้มเปย์บิดอเตยดอตัวเนี่ยทอลูเรียตเนจ้าเองเปลี่ยนผิวยี่เดียสิ่งเช่นมาเสียมาเตยยานี่เสียมันทำยังไงไม่ไอ้เสียมันทำยังไงกูดูเดียทำยังไงลูกขอบาร์เลย เจ้าหาดีเดียสิ่งเจ้าอุปโยเรคามาดีเดียจอมเดียรอมเป็นตะเคียนชูช้ำมาเตสิ่งเจียมยาฮะเปียงเลจินเลมิสิวอสงสิ่งเนสิ่งเจียมยาพิบาร์เลยแต่มาเดียดังเนสิ่งดอมุเลมีพิบาร์เลยดีเดียสิ่งเจ้าอุปโยเรคามาเนปีตงคนเนมากางเงินเนมีจีอาเบลุลุ่นตัวลุ่นปีตัวมเลสระกูพอบีอาท้าบาร์เลย จะคุ้มสีดอโม่กางเงี้ยเนี่ยมีจีมูกาแต่ยาส่งพี่ยุ้ยอาตมาลูดูโก้พี่สีดอเนี่ยแต่งเอาทุนนกบัตรอาพี่ตัวท้าเลี้ยสีจุ้ยมีโชจิ้งลุงฮะเนี่ยยืดดีดิจังไปโก้เชี่ยขากะจังสาเป็นปัญญาเสียมยาฮะน้ำเลยเก็บเอาดิจังไปโก้บาลเลสระตุรุมตีเกดอเลยเว้ยเจเน่หนุ่มยูไต่ปังปอดทุนเน่ เชิงกาละมาจะมารูปานาเรียเลยสโลกระบามีจีตะคู่ลงอ่ะอนุมิวเนี่ยลูกท้าเลยโลกระดับตะคู่ลงอ่ะอนุมิวเนี่ยพวยจีท้าเลยสโลจะมารูตีอะไรอนุมิวสูงอ่ะโบเชมามาเลยนิวทรอนเนี่ยโปรตอนสระมูชีบาร์เลยตัวหัดตะคู่ประมาณตะคู่เตยยาวเนี่ยเลยสวยอ่ะเอ็มดามาเพี้ยนทางลงอาจิโลนิวทรอนก็ควยเท่าไรลูกชิ้นควยปอลาร์เลยสว่างเอ็นจาวอัตไทม์มาซาชีเลยเป่าเป่ากวยมือตะคู่พี่บาร์เลยเอร์พยายามเขียนตัวเชมาดีนิวทรอนก็กระบามีจีประมาณสี
ဖွဲ့စည်းထားတဲ့အမှုမျိုးတွေကိုခွဲထုတ်လိုက်လို့ရှိရင်ဘလောက်တောင်ကြောက်စရာကောင်းမဲ့ပောက်ကွဲမှုကြီးတစ်ခုဖြစ်မယ်ဆိုတာကိုနှစ်ပေသုံးတစ်ဆယ်ကပြောပါတယ်။တခိုးဒီညအခါလာတဲ့ကဲ့သို့ထားပြိုင်နေရသည်လာလိမ့်မည်။ထိုနေနိုင်မိုးကောင်းငင်သည်ကြီးစွာသောအတန်နဲ့တကွပျောက်သွားလိမ့်မည်။လောကဓာတ်တို့သည်ပူအားကြီး၍ပြတ်ကြလိမ့်မည်။မြေကြီးကိုမှစ၍မြေကြီးပေါ်မှာပြုလုပ်သမျှသောအရ
ဒီချိန်ကာလဟာသာဒမနဟာလူနှစ်ယောက်ကိုအသက်ထွန်းနေပြီးတော့ဖျားသခင်အချိန်ကြရင်ဖျားသခင်ဟာဒါဒီအားလုံးကိုကျွမ်းလောင်စေပြီးတော့ဖျက်စီးတော်မူမယ်ဆိုတာကိုတွေ့ရပါတယ်။ဒါရီဂျန်20ဆက်သုံးဟာ55မှာဆိုရင်ဒီစီရင်ချင်းဟာယုံကြည်သူများအတွက်မဟုတ်ပါဘူး။ခရစ်တော်ကိုယုံကြည်တဲ့လူတွေအားလုံးကိုယောဟန်9:14ရဆိတ်ချမှုပေးထားပါတယ်။ဒါတော့ကိုယုံကြည်လို့ရှိရင် ပစ္စည်းခြင်းမခံရ။ထာဝရသခင်ရှင်သူကူးမြောက်တော်သူဖြစ်တယ်လို့ပြောပါတယ်။အဲ့တော့အဲ့ဒီနေ့မှာပလင်တော်ပေါ်မှာထိုင်တော်မူသောအရှင်ရဲ့ရှေ့မှာမတ်တပ်ရရမယ်လူတွေဟာသေလွန်သောသူများအကြီးငယ်အားလုံးထာဝရမိဖြစ်ပါတယ်။သူတို့ကလောကမှာလုပ်ခဲ့တဲ့အကျင့်အားလုံးဟာစာဆောင်ထဲမှာမှတ်သားပြီးဖြစ်ပါတယ်။အဲ့ဒီစာဆောင်ထဲမှာရှိတဲ့အကျင့်အတိုင်းစီရင်ခြင်းကိုခံရမယ်။အဲ့ဒီတရားစီရင်ခ
Eri Shema, Piat can Shiroma, see ye net, can ye shoe a Shiroma, Pure Kama. Turoa, ah, Goro, Goro Namane, Jamaru, Janoru, Suma Oara, Biba Mola, Goro Quinon and Nasuri Lending Ebare, Goro Quinon Ele, Dea Dinagule, Hogebare, Lupure Kama, Goroga, Eri Chin Giant. Adama Mugu, Budo, Dudu, then do a shimmati. Now they know the chain no idea, a good amatido, Uluma Biobau. Now the menu, a shimmati babu. Adama Mugu, Budo, Dudu, Natama, Pejalo, Guroga, Mindo Mubame. It a de loci, Nayeo, Tuamla, Gangemo, Tuamla, Yaha, Jamaru, Tetan, Saimabu. Bechapo, Mamudiles, or Jamaru, Mina, Mam Yaha. သောသငယ်အသက်စာဆောင်ထဲမှာပါဝင်သလားမပါဝင်ဘူးလားဆိုတာကမူတည်ပါတယ်တချို့ကငရဲကြောင့်ပြောလို့ရှိရင်တချို့လူတွေကမကြိုက်ကြဘူးမပြောပါနဲ့မကြားခြင်းဘူးလို့ပြောကြပါတယ်သို့တော်လည်းဘုရားသခင်ရဲ့တမန်ကျမ်းစာတော်မှာငရဲကြောင့်အများကြီးပါပါတယ်ဒီငရဲကိုဘုရားသခင်ကဖော်ပြတာဒီငရဲကလွတ်ရလေအောင်ငရဲကိုဘယ်လိုရှောင်တိမ်ရမယ်ဆိုတဲ့နီးလန်းကိုဘုရားသခင်ကကျမ်းစာထဲမှာဖော်ပြထားပါတယ် ဒါဘုရားသခင်ကလူတို့ကိုချစ်၍ဘယ်သူမှပျက်စီးဖို့ရအလိုတော်မရှိပါဘူး။ဘုရားသခင်သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းကိုမရဘူး။ထာဝရတက်ကိုရစေခြင်းဟာဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လို့ပြောပါတယ်။အဲတချို့လူတွေကလည်းပြောတတ်ပါတယ်။ဟာမေတ္တာတော်ရှင်ဘုရားဟာလူတွေကိုငရဲပို့မှလား။မဖြစ်နိုင်ဘူးလို့ပြောတဲ့လူတွေလည်းရှိပါတ
ကိုကကောင်းပါမယ်ကိုကမယုံကြည်တဲ့စိတ်ကြောင့်ကိုကလက်မခံဘူးဆိုရင်ဘုရားသခင်ကလူတွေကိုငရဲကိုပဲပို့နေတာလားလူတွေကသူတို့ဟာသူတို့ရွေးချယ်ပြီးတော့ငရဲလမ်းကိုသွားနေတာလားဆိုတာစဉ်းစားဖို့ဖြစ်ပါတယ်လူတိုင်းလူတိုင်းဟာသေရင်တော့ကောင်းရအောင်ရောက်ချင်ကြတာပဲဘယ်သူမှငရဲကိုမသွားချင်ဘူးဘုရားသခင်ကကနာချစ်လွန်အားကြီးလို့ကောင်းငင်သွားဖို့လမ်းကိုဖွင့်ပေးထားပါတယ် ခင်ယေရှုအဘပြောလဲဆိုတော့ငါဒီလမ်းခီးဖြစ်၏။တမန်တော်လည်းဖြစ်၏။ငါ့ကိုအမိန်ပြုလျင်အဘယ်သူမျှခမည်းတော်ထံကိုမရောက်နိုင်ဘူးလို့အတိအကျယောဟန်ခရစ်ဝင်16ချောက်မှာပြောပါတယ်။ဒါကြောင့်ကျမတို့အသီးသီးဟာယနေ့ကိုကိုကိုစစ်ဆေးစေချင်ပါတယ်။ငါဟာထာဗျသက်ကိုအမှန်ရပြီလား။ဘုရားခင်သားဘုရားခင်သမီးတကယ်ပဲဖြစ်ပြီလားလို့ကျွန်ကိုကိုကိုစစ်ပါ။တမန်တော်ယောဟန်ကတော့တေယောငါဆက်သုံးမှာစိတ်
ဟုသိစေခြင်းကဤရာများကိုတင်တို့အားငါရေး၍ပေးလိုက်၏အဲ့တော့သခင်ယေရှုကိုတခါမှစိတ်နှလုံးထဲမှာခေါ်ဖိတ်လက်မခံဘူးသောသူများရှိရင်သခင်ယေရှုအကြောင်းကိုကြားတော်လဲခေါင်းတညိမ့်ညိမ့်နဲ့သို့တော်လဲပဲတိတိကြကြစိတ်ထဲမှာလက်မခံထားလို့ရှိရင်ရိုးရိုးလေးပဲဆုတောင်းပြီးတော့အခုလက်ခံဖို့ရပါတယ်အိုးယေရှုဖေဟာကျွန်တော်ကျမဟာအပြစ်သားဖြစ်ပါတယ်
ကျွန်တော်ကျမရဲ့အပြစ်တွေအတွက်ကိုကိုရောလက်ဝါးကတိုင်မှာသေခမ်းနေဆိုတာကျွန်တော်ယုံပါတယ်ကျမယုံပါတယ်ကိုရောသုံးမြောက်သောနေ့မှာရှင်မြန်ထမြောက်တယ်ဆိုတာကိုလည်းကျမယုံပါတယ်အဲ့လိုရိုးရိုးလေးပဲကိုရောကိုဆူတောင်းပြီးတော့စိန်လုံးတဲ့ကိုကိုရောကြွားတော်မူပါကိုရောကျမစိန်လုံးကျွန်တော်စိန်လုံးထဲမှာကျင်းဝတ်တော်မူပါကျမရဲ့အသက်တာကျွန်တော်ရဲ့အသက်တာကိုကိုရောအလိုရောရှိသလိုပြုပြင်ပေးတော်မူပါ
ရပါလိမ့်မယ်။နောက်အဲ့လိုဆူတောင်းတဲ့သူရဲ့အမြင်နာမဟာသိုးတငယ်ရဲ့အသက်စာဆောင်ထဲမှာစည်ရင်ဝင်ပါလိမ့်မယ်။သခင်ဖျားကြွလာတဲ့အခါမှာသခင်ဖျားဤသိုးတငယ်ဤအသက်စာဆောင်ထဲမှာစည်ရင်ဝင်တော်သူတွေအားလုံးဒါကောင်းငင်တို့ချီဆောင်ခြင်းကိုခံရမည်ဖြစ်ပါတယ်။ ခုတော့ကျွန်တော်ကြည့်လက်ခံတဲ့ညီကောင်မောင်မများကိုလည်းပါကျွန်မသတိပေးခြင်းလဲဆိုတော့ခရစ်တော်ဟာကျွန်တော်တို့ကိုဂရုပေးထားတဲ့အတိုင်းယောဟန် 14 မှာငါပြန်ပြီးတော့သိမ်းစင်းမယ်လို့ဂရုတော်ရှိပါတယ်အဲ့တော့ကျွန်တော်တို့အသက်တာဟာလောကမှာအသက်တာလျှောက်သွားတော့လဲကျွန်တော်တို့ရဲ့မြဲနေအိမ်ဟာကောင်းငင်ဘုံမှာဖြစ်ပါတယ် အဲ့ဒီကောင်းငင်ဘုံမှာသခင်ယေရှုဟာကျွန်တော်တို့အတွက်အခမ်းများကိုပြင်ဆင်ပေးလေရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်မပုံလေးတစ်ခုဖတ်မိပါတယ်ဇနီးမောင်နှံနှစ်ယောက်ကအိမ်သက်ကလေးထဲမှာထဲဖို့ရုပ်ကားလေးမြင်ယောက်ကားလေးဝယ်လိုက်ပန်းအိုးလေးမြင်လဲပန်းအိုးလေးဝယ်လိုက်ဘီရိုလေးမြင်စပွဲသေးသေးလေးမြင်လဲသူကဝယ်လိုက် မမာသောသူကိုသွားပြီးတော့ဆူတောင်းပေးခြင်းမေတ္တာပြခြင်းအားနေသောသူကိုထူပင်ခြင်းခက်ခဲခြင်းအခက်ခဲမျိုးမျိုးတွေ့တဲ့လူတွေကိုကူညီခြင်းဒါလေးတွေကိုလှုပ်ချင်းအားဖြင့်ကျွန်တော်တို့ဟာကောင်းကင်မှာဘန္တာကိုဆူဆောင်းနိုင်ပါတယ်ဒါကြောင့်ဒီမှာရှိတဲ့ညီကောင်မောင်မားတွေအားလုံးခရစ်တော်ကိုမယုံသေးတဲ့သူတွေအားလုံးကိုသတိပေးခြင်းပါတယ်အင်တန်ကြောက်စရာကောင်းတဲ့မိအိုင်ငယ်ဆိုတာတော့ရှိပါတယ်သို့တော်လ
ကိုပြင်ဆင်ပေးထားပါတယ်။ဒါတော့ဒါတော့ကိုယုံကြည်သောသူသည်အသက်ကိုရ၏။ဒါတော့ကိုမယုံကြည်သောသူကအသက်ကိုမရလို့ကြံစာကအပြတ်ပြောထားပါတယ်။ဒါကြောင့်သခင်ဖျားကြွလာတော့မယ်။ကိုတော့ကြွလာတဲ့အခါမှာကျွန်တော်တို့အားလုံးပါသွားရအောင်သခင်ယေရှုကိုယုံကြည်လိုက်ပါ။သခင်ယေရှုကိုအပြစ်များကိုဝန်ချတောင်းပန်၍ကိုတော့ထံကိုအခုလာပါလို့ကျွန်မဖျားသခင်ရဲ့မေတ္တာနဲ့အနူးညွတ်တောင်းပန်ပါတယ်။
ยาดิจันทร์เนี่ยเซตติกันเองเนี่ยเซตเนี่ยง่ามาบ้าเลยอิมดันลาบ้าเลยกางเกงสวยไปรอจังนี่เด็ดทุนเต่าเด็ดปีผิดไปเลย ปัจจุบันจะมารูปแบบที่อะไรสิโรอัตถ์ต่อยาคนนั้นคู่ด้วยอะไรนับบัตรเด็กก็กางเกงเด็กนับบัตรเด็กก็มีจีเด็กนับบัตรตรงก็ตัวตั้งเงี้ยเข้มบ้องพี่ต่อเยี่ยมสุดเลยมีเด็กนับบัตรเลี้ยลูเดียมยานับบัตรงาก็เป็นมันโดเด็กนับบัตรชาวก็เล่นเด็กนับบัตรคนนี้ก็ประดิษฐ์ตัวบ่งอัตถ์พี่ไปเลยแต่มันเราโยห่างอ่ะอย่าได้จันทร์เสด็จเต็มอ่ะ กางเกงเดนเนี่ยมีจีเด็กกูงามยันดีเบื่อตัวนี้หูมึงก็เสียกางเกงเนี่ยเสียมีจีดีช่วยตัวจะบีทุกข์มาสายทั้งหมดเดียมสิลูกพี่บ้านเนี่ยนับบัตรตัวตัวที่เงี้ยเข้มบ้องพี่ตัวตั้งเส้นตัวมีเยื่อเส้นมีเดียกางเกงบ้องอันนี้พี่อาจกินทันออกมาเส้นตัวดาวกูโยหังอันนี้เนี่ยที่เยื่อเส้นมีเดียกที่เขียนชื่อเอ็ดเต็นโด แต่เขียนชื่อเอ็ดรูดมีกันยากเกิดตัวเป็นเส้นไปหรอกางเกงอ่ะเส้นตัดดาวกูตัวยาบาร์เลยนั่นบ้านเลี้ยรอรูดมีอ่ะรูดมีอ่ะหาเบรันยี่กาลามาครึ่งดาวกูยงจีเร่เบรันยี่กาลาตั้งเส้นตัวมีอ่ะพี่บาร์เลยตัวเบียร์จังคนเอกกูอันนี้เซ็คคนเอกมาตัวยาตัวรูดซูว่าที่ที่บาร์สก้าวพี่เอร์มีอันไหนดูฮะเบรดูมีอ่ะมันจะจวนนั่นเอาเมียบียาบีร์ พอเล่นดอกเสียมาตัวตั้งเงี้ยเสียมาตัวรู้จักนี่จ้าวตัวตัวยาวอะไรแล้วตัวเนี่ยใส่เครื่องเลขามาอิสราเอลมีมีอะไรก็เสียสันเนี่ยปมมาเขียนชื่อว่าซีเจนซีเจนเจนอุปยุเรขามาอะไรมาตัวมีอะไรดีนี่ทางกาลามาเวียนมาตัวมีอะไรเอร์นี่ก็ทางกาลามาเวียนมาตัวเรียตัวเรียแบบนั่นตัว เบรันยี่กาลาตันเชนตุมีอาพิบาร์เลยเอริเบรันยี่กาลาตันเชนตุมีอาฮะทุกข้าจะมายงจีตุมีอาพิบาร์เลยอากูใช่มายงจีพี่โอเรคามามายงเว้นเนี่ยโฮกาลาจะมายงเนี่ยตุมีอาไม่เบาเบรันยี่กาลามาแต่ข้ามาครึ่งดอกจังหัวมาจับบุตรตุมีอาจงหัวเรคเวงกูพิบาร์เลยนั่นบ้างอ่ะเป็นมันโดดเด็ดนั่นได้กูเนี่ยพี่ส่งดอกมุดอ่ะท้าวยาเสียงพิบาร์เลยเนี่ยตัวตุ้งเงี้ยดีทุ่มยูอีเป็นมันโด พี่ดมุอีนับว่าชาวการอเลนเดพี่บาร์เลยพี่อาจารย์นั่นเสร็จเนี่ยนั่นเสร็จตรงนั้นนั่นเสร็จเลยมาเอริมิโอฮะไล่ยาวนี้ยาวเลยไม่รู้บุพี่อาจารย์เขียนบงดูฮะทูมิโอโกเลนเซบาร์เลยตัวตั้งเงี้ยฮะเลยทูมิโออีซีมีพี่ดมุบาร์เลยคนเนี่ยต่อติดต่อยากันหรอประเดี๋ยวตัวบงเสร็จพี่บาร์เลยเอร่าก็พี่อาจารย์นั่นเสร็จเนี่ยมาติดกันนี่งามอ่ะตัวยาบาร์เลยแต่ผ่านเจ้าตัวเล่นเกิดตัวจีเลนยุ่ย พี่อาจารย์เขียนตัวตั้งไงปลิ้นดอเรก็ทรัดเตะแต่ยี่สี่ยามีกูกางเกงจะมาหาโยหังกูพี่อาบาร์เลยมีอะไรมาเลี้ยมาก็มีอะไรเพิ่มมาก็อัตเป็นสีบาร์เลยทุกอัตเป็นดีอัตีจะเส้นน้ำมีกูตีดับบาร์เลยมีอัตีกูเลยลาดังปีดับบาร์เลยอายุเอ๋ยฮาเลยลูมีอะไรน่าโยกะยิ่งเสียบุพี่บาร์เลยน่าจะผ่านเจนเจนไปจะส่งทุกมีอะไรมีทุกมีอะไรพี่อาจารย์เขียนตัวตั้งไงปลิ้นดอสีอยู่พี่อาจารย์เขียนจวนรู้ดีพี่อาวกูพิจารณ์เลยมี เมียนาโรกเมียยาอยู่ตุรุณพูนัยเลยนามาโรยิทาเลสิเลมีทุ่มโยนัยยามาสิสีมีโกลุมาสิเนียยังไลยังโกเลลุมาสิจอมุกาทาวยาเซมพิอาทกันดีตุรุณัยยังจีโรกุลตุรุณโมยตุรุดีกบ้าเสสสุสัญญาจัลตันสระอุตุยาบาลเอริเนตรังกาลามาเมียจีบัวเยสเลมิโอเดเนกางเงินบัวเยสเลมิโอเดกุนักุเซมพิอาจิมาเร แต่ยี่สิบว่ายี่สิบเลี้ยมอยู่ฮะจะคู่ยี่สิบว่ามาสิเรียยี่สิบเลี้ยมอยู่เอริมาเที่ยวชูฮะลูดาร์อันนี้เนี่ยอันนี้ทางกาลามาพี่เอามาเช่นเดียร์เนี่ยอุสุรมุบาลีเมย์เอริเชียงมาอิสราเอลมีมีอะไรอภิมยาด้วยนางดายาบีทุกพี่อาจกินทางอุปยาลาจาบีเอเยงอาพี่อาจกินอุปงกังเกเรเอเยงอาพี่อาจกินสกากุน้ำมาทางเมเนตชาดบาดอพยาเรือกู้เกเรกู้เกเรลูริฮะ เอริเชิงจ้าลูกชิ้นนางได้ยาบีพี่อาจกันเนี่ยไม่ต่างหาบีพี่อาจกันเนี่ยจะลงตัวอะไรพี่เดลูมีอ่ะตัวรู้หาพี่อาจกันลูมีอ่ะพี่อยู่พี่อาจกันเนี่ยตัวรู้ยาพี่อาจกันพี่จอมุเรเชิงพี่ป่าเลยสิข้าก็จอมารุงอ่ะอิตรีลาลูมีอ่ะกูพี่อาจกันฮะอันนี้เลเซปาลุงตัวรู้กูปูสังเกตปูสังเนี่ยเชิงมา
Eri dongga dama tu ha so ni le piat kini upungkan ni le ni nyu ni le piat ini sekarang nam cuma sih cuma dama piat kini tu lumiu dogu. Belau dama cedle esro ni kama moding dahine pusangge le ni kama mi dahine pusangge bale. Agu nchang kalama Israel lumiu ni piat lebi piat kini mitha puai biro piat biro piat kini terlum tua le piat cima tidak maka piat kini tu lugu bondi ini pasi bale me. Zakri naga dijan, ni lini ngama tu ya bare. Tawa piaga, ngadi miogo kado mim miogo pimi, ngadi miogo ibundi pimi lo, mindomu bare. Kau ni mau masih le, Yesus le miogo dekaro, kena piore time. Mau mana jepo macam apa? Kau ni mau kapiat kengah sentade le, Yohan piore. Mieji boh jauh desrau tu mau piore bau. Ero kau ni mau Yesus le miogo dekar, mau ye mana jema? Siapa lima? Biar dia nasehat dia. Tersaya ni nasehat kau ni macam apa le? Mula ye yang wahal le, jauh terlebih nak ketua kedu. Tak payu piang leju, jilin do panai dure, suizin le pulau tahapa le. Mula ye setujuan hal le, ledang macam apa le? Anaga main main tetau ngaya, aminga main tetau ngaya, alia main tetau ngaya macam apa le? Mula ye pale malah, cima le, mula ye jilin siapa le? Mula ye amih hal le, senetak. Jauh mian jadah na, sana mian ni pulau tabar eh. Mian lama hal eh, jilin eh, panggil tu do, suizin eh, pulau tabar eh. Mian mata kasih ni ya siapa eh. Asih mata tumbau, anau mata tumbau, tau mata tumbau, mian mata tumbau. Nado, dekah tu ya siapa, pelai tu biasa ni pulau tabar eh. Tu dekah sana bau mata kau ni depan, sana bale siapa eh. Israel mian tu ye, sana mian tu nama itu hal eh. Tu dekah bau mata, jeda le siapa eh. Mereka yang ambil hal eh sana tapi apa eh ambil bawa tu dengan ye teman tu sana pa ini nama tu di jitar eh siapa eh mereka hal eh nak tu apa tu siapa eh mereka bayi mama siapa tu nanda tu kau ni biasa untuk tu tapi apa kene tu dengan tapi apa kene tu dengan tu di tu mereka bayi mama siapa eh mereka ni yang ni malu bau lai yang ni malu bau apa kene bungdo tu mereka lensi apa eh. Tudungnya hal eh tu mewah si mimpi pare. Piat kene tudungnya roa ipelin hal eh tu mewah masih pare. Piat kene jono di piat kene gua wabu gogai yue. Mena roa mianya yue. Tuh nampu malah nama roha ye cale si balai me. Piat ikan nasehat nasehat leyan nasehat kene maro. Lu mewah mewah roa di tu mewah lingo mimpi yue tuala jale me. Logi si mian roa di le mimpi roa bau di gua tu mewah dedo sanggai jale me. Mereka degaru ni cai naik, siapa paybau? Niam muka siapa siu? Lu mewu tu di, mewu bodi ego. Tu mewu dah tu sanggai jale mi. Ni new do ayah, sesu pay do ayah. Tersapi pay do ayah tu di. Tak kuma mewen ya be. Tuh tengai tersa zaman ni, sejeng wen do tu lu dalih. Wen ya mi pi pare. Di taya lapa rekangin suipiro. Di tara lu ni nele senzalu mewu. Sekurangnya leh jenuh melayu, yang ciri mian hati ni jangan wenzah me, kanzah ya me, sanzah ya me, bungsi itu ha. Lulen leh jenuh menaik, nonen leh piolu makumau. Tama ya semua, tadi asam, tadi cawan ekonomi mah badui aleh sro. Si babu piya, si mian maya, sol mau minji ya cawan tu jare, sol mau minji ya piya, tu ya sisi, tu time piya belau dalam tanah leh kanya leh. Dari jarak tu apa majumu, majumna tu kurang tuajir, tuajir tu kurang mial. Soalnya aku belum piar, piar ekama tu wangkane wangkanjaga. Eh, cuma ya zaman tadi azam, tersehane cawne kuna mampir pare. Kuroi cianya, kuroi pinjau. Aje nanti kopi naik jaya tu terin mampi. Tuh dah le kurang jauhnya mampi, tu sekarang maju. Jauh muka, aje jaya tu. Sekarang ni, tuwek kau mian mami bau, kau rai pinjaman he, kau rai season di, jenuh caya tu, terus sekarang longgeng bayi. Erat laut taya lapar, kau ingin sepi lo, matu aja melu, pesi bamle. Kau ingin matu aja ne lungen dia aku, makuk krimen tu se, sekone ganas seni ma, cuma tu dia pare. Eri ma lungen leha, terus le kau ingin pinjaman le, season le. Jadat deh, tu mah, kau ni tak tahu le lay show deh dunia ni pi par. Tapi dalam bibir zoom ni lian deh, tu yang nalom ni mah lura tak khusyin deh par.
เออตะเคียนชุอูล้ํามาตุ้ยได้คํามาตูปี้ปี้กูรู้ชื่อมาดูถอดพี่တော့ก้าวเนี่ยเดชะเสียทาพยะอัตตะกูอมวยคันอั้นท้องหาจนุบบ่อหมู่กูปิ้วออกมามีนี่โหลตูอ่ะเปล่าบาเลยเปล่าတော့กูรอก็บาเปล่าเลยสรุปตั๋วเมี้ยปิสิเมียกูย้อมพี่တော့ซินเยดาฤกูไปไล่โชดุปิ้วยังก้าวเงินมาบันดายะเลยแม้นอกต่อเลวากะต่ายกูทันอยู่งานอกกูไล่โหลเปล่าได้คํามาดีลุงเงินเลี้ยหา กูรอเปล่าเราไม่ไล่နိုင်เบเนี่ยญัตนาเป็ดพี่รอกูรอทางอ่ะถั่วกว่าตั๋วบาเดจ้างซาบาเปล่าเลยสรุปกูรอหาดีลุงเหงเลี้ยโหจี้พี่รอชิดซ้อใส่ชื่อเดดีลุงเหงเลี้ยหาตะหลอกอจีมาซงก็อขွင့်ยีพะย่ะทะคิงต้ารอกูรอไดบะยินโตอีบะยินอศีโตอีอศีกูเพียงเมียะได้อขွင့်กูยะตอเลยเวตู้เยใส่นะลุงเนมาตู้เยปิสิองค์สาเยต่ําแม่ชินหากูรอทางกูลาโบอย่างอตาซี้ผิดเลยบาเด ทุนนี่ดูเว้ยจมารุสิ่งลุงดีๆฮะกูรอทางกูลาได้คํามาต้าซี้ได้อย่าดิชิดับบาดซาดางก็เลยต้าซี้ได้อย่าดิอมิ้วๆท้าดับบาดชื่อเสดับบาดตลอดเลยเวลุงเหงเลี้ยฮะกูรอกูตุ้ยตลอดเลยสกาเปียวบ่อขွင့်ยาชิเกตลอดเลยตูฮาเกตินยิ้มไม่ยะเบเนวนเน้ซวาเนี่ยถั่วขวาตวาดเลยสร้าจมารุตีอย่าบาดเออก้าวเงินบงสวยปี่รอกูยောက်ผู้ยังพยาเจ้ามามันตက်ลุเลยไม่ยะบาบู ดิซีองค์สาฤาจวยวะดอเลยก้าวเงินบงก็ไม่ยောက်ไหนมาบุดิลุงเหงเลี้ยฮะปิญญาตอโตก็เงยจวยซิงก็เป็นสร้างชอกเดปิญญาตอสร้างชอกลุเลยก้าวเงินบงก็ไม่ยောက်ไหนมาบุนอกตอดิลุงเหงเลี้ยฮะเผ่ามาเตอัตตะก็ไล่ชอกเดตูองค์สาก็เลยไม่โคตูเมียไม่ยาก็เลยไม่เปลี่ยนมาบุลุอัตตะก็เลยไม่ตับบุปิญญาติอ้าลุงก็เงยๆเด้ก็สร้างชอกเดลุงเหงเลี้ยผิดไปดาบะรุทูอย่าฤาฮะ ก้องเงี้ยยาวยันล้ำหุบเอาก้องเงี้ยบุยาวยันล้ำตะคู่เลยไม่ใช่บ้างโยฮันเซลีเช่ามาตะคิงเยชูก็งาดีลังคีพี่อีตมาเทียเลพี่อีอัตเตเลพี่งาโกอมีมาพิวโลชิเองงาขมีรอทังโกเบดูมะไม่ยောက်ไหนมูลูกอเปียเปียวท้าบาเลยแต่จังโกโกโกปฐมาซงโลอัตตาก็โกมาอภิชิเลยสรอะยินตีบ่รู้บาเลย သူအပြစ်များအတွက်နောင်တရရဖို့လဲလိုပါတယ်နောင်တရရပြီးတော့သခင်ယေရှုဟာကျမတို့အပြစ်တွေအားလုံးရဲ့ကိုးစားလက်ဝါးကတိုင်မှာအသေးခံတယ်သုံးရမြောက်တော်နေမှာရှင်မြန်ထားမြောက်တယ်ဆိုတာကိုစိတ်နှလုံးအကျွမ်းမဲ့ယုံကြည်လိုက်ရင်ယုံကြည်တာနဲ့တစ်ချက်တည်းမှာကယ်တင်ရှင်ချမ်းသာကိုရပါတယ်အဲ့ဒီတော့သခင်ယေရှုကိုအဲ့လိုယုံကြည်မယ်ဆိုလို့ရှိရင်ကောင်းကင်ဘုံကိုသေချာပေါက်ရောက်ပြီဖြစ်ပါတယ်ကဘ
မဒိမှုတွေတွေ့ရတယ်ဓမြတိုက်တာတွေလူအသက်သတ်တာတွေရာဇဝတ်မှုတွေတနေ့တစ်ချက်ပွားများတယ်ဒါတွေလောက်ဖြစ်နေတာဘုရားသခင်ရှိတယ်ဆိုရင်ဘုရားသခင်ကဘာဖြစ်လို့တိတ်ဆိတ်စွာနေနေတာလဲဘုရားသခင်ကဒါတွေကိုဘာဖြစ်လို့ဖြစ်ခွင့်ပေးနေပါလဲဘာဖြစ်လို့ဘုရားသခင်ကဒီလူဇိုးတွေကိုမစီရင်တာလဲဘာဖြစ်လို့ဘုရားသခင်ကသူတို့ကိုအပြစ်မပေးတာလဲလို့ချုပ်လို့တွေကထင်တတ်ကြပါတယ်ဒါပေမဲ
ဒီကိုကျွန်တော်တို့ဆွမ်းနေတာမဟုတ်ပါဘူး။ဘုရားသခင်ကကြီးမားသောမေတ္တာတော်နဲ့လူတွေကိုချစ်လွန်းလို့လူတွေကိုဘလောက်ပဲဆိုးယုံမိုင်းမဲတဲ့ခေတ်ကာလကြီးတည်းမှာစိတ်ရှည်စွာနဲ့အချိန်ကိုပေးလေလေဂျေဇုတော်နေ့ရက်ကိုပို့ပြီးတော့ရှည်လျားလေလေဖြစ်ပါတယ်။အခုခေတ်ကာလမှာဆိုရင်ခရစ်တော်ကိုအင်မတန်မှဆုံးချတဲ့ခေတ်ကာလဖြစ်ပါတယ်။ ယုံရှင်တွေမှာကြည့်လိုက်လို့ရှင်ခရစ်တော်ရဲ့နာမမပါရင်မပြီးဘူးတခါတည်းခရစ်တော်ရဲ့နာမတော်ကိုခဏခဏမိုင်မဲစွာယုံညံ့စွာခလုတ်တိုက်ပါတယ်။နောက်တော့ဒါဗင်ရှိကိုဆိုတဲ့စာအုပ်ထွက်တာလူတွေဖတ်ကြပြီးတော့ခရစ်တော်အကြောင်းကိုမဟုတ်တာတွေရေးတာတွေကိုလည်းယုံတဲ့လူလည်းယုံကြပါတယ်။ဒါတွေမကဘူး။ယုဒရှကာယုဆိုတာကျွန်တော်တို့အားလုံးသိတယ်ခရစ်တော်ကိုအနှံနဲ့တပည့်ဖြစ်ပါတယ်။သို့တော်လည်
tinjeng jare lu le piore lu le si bare. Yuda sekaya gu. Kredo apa piore sura tuha mamui wene ne yin daun kau ne lu daun piore lu diau. Kaya tinjeng jare sura ma pienai ma bu. Tapi piat kaya tesi sura nire jare ma sei ma bu wane. Piat kaya tu a chei ma sekaya piore bale me. Piat kaya mi daro sei shi romu jeng jang. Lu nam le nai lau ang ji ma re mi daro jang lu riu. Chite piat kaya ta ne jalo shi. Sekarang beliau balik me. Tuh yang nama rogu songchare luri, tuh yang nama rogu asyik kuasir ya hari ha.
ဖျားသခင်ဟာသူ့ရဲ့ကျေးဇူးတော်ကာလနေ့ရက်ကိုတမင်အတွန့်ရှေအောင်လုပ်နေတာဖြစ်ပါတယ်။ဒါကြောင့်မြားစွာသောဝိညာဉ်လေးကိုရောထံကိုရောက်လာဖို့ခရစ်တော်ကိုမြားစွာသောသူများယုံကြည်ကြဖို့ဖျားသခင်ကအချိန်ပေးနေတာဖြစ်ပါတယ်။ဒါကြောင့်ကိုရောကိုသိတဲ့ကျွန်တော်တို့ဟာလေကိုကိုကိုစစ်ဖို့လိုပါတယ်။သင်ဖျားကြွလာခြင်းဟာတနေ့တည်းတနေ့နီးနေပါပြီ။ထင်တာတဲ့ကိုနီးနေပါပြီ။ကျွန်တော်တို့ကိ
ဒီအာလုံးဟာခရစ်တော်ယုံကြည်ရလားမယုံကြည်ဘူးဆိုလို့ရှင်ဒီနေ့မကြခင်ခရစ်တော်ကြွလာတဲ့ခါမှာမိုးတိမ်ဖို့ကျမတို့ခြေဆောင်ခြင်းခံရတဲ့ခါမှာသူတို့ကြံရစ်ခဲ့ပါလိမ့်မယ်ဒါကြောင့်ကိုရောကိုချစ်တဲ့သားသမီးများအားလည်းဒီနေ့ရက်ကာလမှာဘယ်လိုအသက်ရှင်ဖို့ကောင်းတယ်လဲဆိုတာကိုကျမ်းစာဘာပြောလဲဆိုတော့ကျမတို့ဟာကိုရောကိုမျှော်လင့်ပြီးတော့အသက်ရှင်ဖို့ရှိပါတယ်ကျမတို့ချစ်
င်တော့ရောက်ပြီဆိုတော့ကျွန်တော်တို့ချစ်တဲ့မိသားစုတွေဘာတွေပြန်လာရင်ဘလောက်တောင်မှကျွန်တော်တို့မျှော်လင့်ကြလဲအဲ့လိုပဲကျွန်တော်တို့အတွက်အသက်ပေးတဲ့အသက်ပေးတော်မူသောအရှင်သခင်ကြွလာခြင်းကိုဒီတက်မခကျွန်တော်တို့ပြင်ဆင်ပြီးတော့မျှော်လင့်ဖို့ရှိပါတယ်နောက်တစ်ခုကသခင်ဖခင်ကိုကြွလာခြင်းကိုစောင့်ဆိုင်းတဲ့အချိန်မှာကျွန်တော်တို့ဟာကိုရော့အတွက်အသက်ရှင်ဖို့လိုပါတယ်လောကီယာများကိုအကုန်လုံးဖယ်ထားပြီးတော့ကျွန်တော်တို့စိတ်နှလုံးဟာကိုခန္ဓာစိတ်နှလုံးအသက်ဝင်ခြင်းသုံးပါးစလုံးဟာဘုရားသခင်ကိုဆက်ကအနှံနဲ့သူများဖြစ်ဖို့လိုပါတယ်နေ့စဉ်နေ့တိုင်းကျွန်တော်တို့အသက်ရှင်တဲ့အခါမှာကိုရော့ကိုဥထိတ်ထားလေကိုရော့ရှင်နှစ်သက်တဲ့အသက်တာကိုလိုက်လျှောက်ဖို့အစဉ်သူများကိုကိုရော့အကြောင်းကိုပြောဖို့ရန်အစဉ်သင်ဖြစ်တဲ့လူများဖြစ်ဖို့လိုပါတယ်ကြွလာတော်မူခြင်းနီးလေလေကိုရော့တို့ကျွန်တော်တို့လှုပ်ဆောင်နေဖို့လိုပါတယ်ကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာတာဝန်ကြီးတစ်ခုနဲ့မဟုတ်ဘဲနဲ့ကိုရော့ကိုချစ်လို့လှုပ်ကြပါကိုယ်တော့ကိုချစ်လို့ကျမတို့အသက်တာများကိုရော့အတွက်ဖြစ်စေပါကိုရော့ဘုရားသခင်ဟာကြွလာတဲ့အခါမှာကျမတို့ဘလောက်ပျော်လိုက်မလဲတမန်တော်ယောဟန်ကဗာဒတိပေးလဲဆိုတော့ကိုရော့ရှိတော်မှာရှက်ကြောက်ခြင်းမရှိဘဲနဲ့ရေးရင်ချင်းရှိရဖို့ရာကျမတို့ဒီသခင်ယေရှု၌တည်နေကြတော့နေ့စဉ်ကိုရော့၌တည်နေဖို့နေ့စဉ်ကိုရော့၌အဆက်အသွယ်ရှိနေဖို့အပြစ်မလုပ်တဲ့လူဆိုတာလောကမှာမရှိပါဘူးဆိုတော့လေအပြစ်လုပ်မိတာနဲ့ချက်ချင်းဝန်ချတောင်းပန်၍ဘုရားသခင်ရဲ့အဆက်ကိုပြန်ယူပါအပြစ်ပြုလိုက်တာနဲ့ဘုရားသခင်ရဲ့အဆက်ပြတ်ပါတယ်။သို့တော်လည်းပဲဒီအဆက်ကိုအစင်မဲ့ဆက်သွဲခြင်းကိုမပြတ်ပါစေနဲ့။ကြာကြာမပြတ်ပါစေနဲ့။မှားရတာနဲ့ချက်ချင်းဝန်ချတောင်းပန်ရင်ဘုရားသခင်ဟာသစ္စာတရားနဲ့၎င်း၊ဖြောင့်မခြင်းတရားနဲ့၎င်းပြည့်စုံသောဘုရားဖြစ်သောကြောင့်ဝန်ချတောင်းပန်တဲ့သားသမီးတို့ကိုပြန်ပြီးတော့ဆက်ဆံပါလေ။ဒါကြောင့်ကျွန်တော်တို့တယောက်စီဟာကိုရော့ကြွလာခြင်းကိုစောင့်ဆိုင်းတဲ့အချိန်မှာကိုရော့ကိုမျှော်လင့်လက်နေကြစို့။ကိုရော့အတွက်သက်ရှင်နေကြစို့။ကိုရော့အတွက်လှူဆောင်တဲ့ရှိနေကြပါစို့လို့ဘုရားသခင်မေတ္တာနဲ့ပို့နာဆူတောင်းရအောင်ကောင်းခင်ဘုံရှင်ဖာမြတ်စွာဘုရားသခင်ဒီပြည်ကြံအစီအစဉ်ကိုလောက်ခွင့်ပေးလို့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရိနာမတော်ဒီဘုံကြီးတော်မူပါစေတည်းယခုဝေငှမဲ့အရာတွေအားလုံးဟာကိုရော့ဘုံတော်တွေဖြစ်စီပါကြားနာတော်သူတိုင်းဟာကိုရော့ကိုကယ်တင်ရှင်ဖြစ်ယုံကြည်လက်ခံရတဲ့သူများဖြစ်စီပါမယ်အကြောင်း
ဒီနေ့ကျွန်တော်တို့ဆုံးဝအော်ရာပေးပါပြီမဟုတ်လားတဲ့တော်တွေမှာဒီအစီအစဉ်တစ်ခုလုံးကိုအနှံ့နဲ့ခါမှာသခင်ယေရှုဖခင်ရဲ့နာမတော်ကိုယေကြည်လုံးယုံကြည်ခြင်းနဲ့ချီးမွမ်းရတောင်းလျှောက်ပါတယ်ပါဗျာ ဒီနေ့ကျွန်မဝင်ထားမယ့်အရာဟာ21ရာစုမှာတမန်ကျမ်းစာမှာဗျာဒိတ်များကိုအရင်ဆုံးဝင်ခဲ့ပါမယ်။ဗျာဒိတ်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဗျာဒိတ်ကကျွန်မကိုမထိုက်မတန်မင်းနဲ့ဒီအသက်အရွယ်ဒီအောင်အသုံးပြုနေတဲ့ကျေးဇူးတော်ကိုလည်းကျွန်မချီးမွမ်းလို့မကုန်ပါဘူး။ကျွန်မတို့ဒီနေ့နေထိုင်နေတဲ့ကာလဟာအင်မတန်ခဲယဉ်းတဲ့ကာလလည်းဖြစ်တယ်။စိတ်လှုပ်ရှားပွေအကောင်းတ
ကျမတို့ခေတ်ကျမတို့ကာလမှာဗျာဒိမြပြည့်စုံပြီးတဲ့ယာရီရှိသလိုယနေ့ဗျာဒိမြပြည့်စုံနေတဲ့ဗျာဒိမြလည်းရှိတယ်ဗျာဒိမြပြည့်စုံရအစဉ်သဖြင့်နေတဲ့ဗျာဒိမြလည်းရှိတယ်ဆိုတာကိုကျမပြောချင်ပါတယ်ဒါဒီဘာဖြစ်လို့လဲဒါဒီဟာဘုရားသခင်ရဲ့နှုတ်ကပတ်တော်သက်ရှင်သောဘုရားသခင်ရဲ့နှုတ်တော်ထွက်စကားဖြစ်တဲ့အတွက်ဒီဗျာဒိမြဟာပြည့်စုံခြင်းကိုရောက်နေတာဖြစ်ပါတယ် ဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာအမှားမရှိပြောင်းလဲခြင်းမရှိဘုရားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပါတဲ့စကားတစ်ခုတိုင်းဟာမှန်တယ်ပြည့်စုံခြင်းကိုရောက်ရမယ်ပြည့်ကိုပြည့်စုံရမယ်ဘာဖြစ်လို့လဲဆိုတော့အသက်ရှင်သောဘုရားသခင်ရဲ့နှုတ်တော်ထွက်စကားဖြစ်တော်ကြဖြစ်ပါတယ်ယနေ့ကျမတို့ကဘာကိုကြည့်လိုက်လို့ရှိရင်ကဘာမှာဖြစ်ရတဲ့အားလုံးဟာအရှိလေပိုင်းကိုပဲဥတည်နေတာတွေ့ရတယ်
ကိုကြည့်ရွေမြေကြီးကိုတိုက်မြစ်ကိုချတော်မူထားတော်လူအထဲ၌လူဝိညာဉ်ကိုဖန်ဆင်းတော်မူသောထာဝရဖျားကငါသည်ယေရုရှလင်မြို့ကိုပတ်လည်၌ရှိသောလူမျိုးအပေါင်းတို့အားတုန်လှုပ်သောဖလားဖြစ်စေမည်အဲ့ဒီအတိုင်းပဲယနေ့ကမ္ဘာမှာယေရုရှလင်မြို့ကြောင့်ကမ္ဘာဟာတုန်လှုပ်နေတယ်ဆိုတာကိုကျွန်တော်တို့အားလုံးတွေ့ရပါတယ်ကမ္ဘာကြီးကကြည့်လိုက်လို့ရှိရင်အကုန်လုံးဟာကျွန်းပြန်နေ ပြဿနာတွေဒုက္ခတွေအမျိုးမျိုးအိမ်တောင်တွေမှာတွေ့ရတယ်တိုင်းပြည်တွေတိုင်းနိုင်ငံတွေမှာတွေ့ရတယ်အခုခေတ်မှာကျွန်မတို့နေထိုင်တဲ့ကာလဟာအကြမ်းဖက်ဝါဒ တော့ကျမတို့အသက်တာမှာမမြင်ဘူးဓာတ်တွေလည်းမြင်ရတယ်မကြားဘူးဓာတ်တွေလည်းကြားနေရတဲ့ခေတ်ကာလကြီးဖြစ်ပါတယ်တစ်ဖက်မှာတော့တချို့နေရာတွေမှာရေလွှမ်းမိုးကြီးဖြစ်သလိုတချို့နေရာတွေမှာမိုးခေါင်ပါတယ်မြေငရင်လှုပ်ချင်းဆိုတာလည်းနေ့စီသမျှသတင်းစာမှာကြည့်ရင်တွေ့နေရပါတယ်မြေပြိုဓာတ်တွေတောမီလောင်ဓာတ်တွေလေတုညဉ့်ညမ်းမှုတွေငွေဖောင်းကျွမ်းမှုပြဿနာစားနပ်ရိက္ခရှားပါးတဲ့ပြဿ
ยาสมุนไพรเมื่อส่วนนี้ตอนนี้ชาตัวบ้านนี่บ้านบุญเยี่ยมเสียว่าจะเอาเนี่ยเอ็นดาวนี่มีตาสูดีเปียสีนี่เลยเว็บยานี่จ้ะแล้วก็สนิมเอาหน้าเมียเอ็นดาวนี่เปียบีดกว่าเช่นเปียเสียมูเรียเลยเมียอีตันนี่ชาตัวบ้านนี่บ้านโยกะเมียอุจิเมื่อส่วนนี้ it's ส่วนโยกะอ่ะพิมพ์ชีบ่าวกูรู้ไม่ยาบ่าวดาริมาเก้าดีเรศูซันเนี่ยโยกะรีเลจมารุจานี่บ้าน medical disease องค์นักที่เกิดในวายุโยกะสุราชีเลยซาสุราโยกะโตจะมีอะไรยาเรโยกะเวียมีอาภิเษกเลยมาเลเซียรู้จะใช้แต่งงานในมาเลยมีอาอีวัดดีกว่าเพื่อซีบีโรมิชูเราจะมาลงนิวส์มาด้วยอะไรเราจะอากุศลจริงเงี้ยตัวกุยเบิร์ดฟลูดารีมีอาโยกะรีเอ็มดามาสามยานในมาเลยจันทร์สามเดือนกาลันนะ ว่ามีอะไรลูกเบี้ยวบ้างเลยแต่เรามาเก้าเองดีมาเสียงนี่มาสูงชินลูกมามาเรียบ้านเราเป็นสังสิสูงสันชาพูดเลยคิดมีเอกรีอะไรเนี่ยเราเป็นชาชายาสอดตัวดูเลยบ้านโยกะมามาดีเป็นเนี่ยที่สงอะไรดูเลยมีอะไรชินีบ้างเลยแต่เรามาเก้าจินซายตาเป็นกัจจิเมื่อส่วนเนี่ยตอนนี้จะช้าลูเรียจินซายตาเป็นสีนี่เลยลินดูเจนเสสันเนี่ยหัวเลยมีอะไร เจ้าเสียกำลังอ่อนเพี้ยนไปเลยแต่ช่วงนั้นนายงานนี้มาส่วนลิงดูมีเล็ดทัดเจ้าบุ
တယ်ရွေးအခွင့်ပေးနေတာဟုတ်လေကြားဘူးရပါတယ်နောက်ကလေးတွေလည်းမသက်တာပါဘူးဥက္ကာလမှာကလေးတွေကိုအမျိုးမျိုးနီးနဲ့ကြောက်စရာကောင်းတဲ့ဒူးစရာလောကထဲမှာကလေးတွေကိုအမျိုးမျိုးနီးနဲ့သုံးပြီးတော့ကလေးတွေအသက်တာများပျက်စီးနေပါတယ်အဲ့တော့ပြဿနာတွေတနေ့တစ်ရက်တိုးပွားလေလေလူတွေကကြောက်ကြတယ်နောင်ဘာဖြစ်မလဲဆိုတာလန့်ကြတော့ဗီဒင်းဆရာသွားကြတယ်လက္ခဏာဆရာတွေသွားကြတယ်မိစ္ဆာပြောပဲတစီသွ
ေတွေအားလုံးဟာဒီလိုပဲဖြစ်ရမယ်ဆိုတာဘုရားသခင်ရဲ့နှုတ်တော်ထွက်စကားထဲမှာပါပြီးသားဖြစ်ပါတယ်နှစ်တီ3တက်က4မှာဆိုရင်နောက်ဆုံးကာလမှာလူတွေဟာဘယ်လိုဖြစ်မလဲဆိုတာကိုဖော်ပြထားပါတယ်လူတွေဟာကိုကိုကိုချစ်တဲ့သူငွေကိုတက်မဲ့တဲ့လူဝါကျွားထောင်လွှားသောသူသူ့အသေးကိုရှုံ့ချသောသူမိဘစကားကိုနားမထောင်သောသူကျေးဇူးမရှိသောသူဖန်ရှင်ခြင်းမရှိသောသူဖြစ်မယ်လို့ပြောတဲ့အတိုင်းကျမတို့ပတ်လည်မှာကြည့်ရင်လူတွေဟာဒီလိုပဲဖြစ်နေတယ်ဆိုတာကျမတို့တွေ့နေရပြီမဟုတ်ပါလားမဿဲခရစ်ဝင်24 6နဲ့9မှာလဲတိုင်းနိုင်ငံတွေအကြောင်းကိုပြောထားပါတယ်တိုင်းနိုင်ငံတွေကတစ်ခုနဲ့တစ်ခုရံပဲပြုမယ်စစ်ဖြစ်တဲ့သတင်းစစ်ဖြစ်အံ့သောသတင်းဒါတွေအလုံးဟာအကုန်လုံးမှန်ကန်နေတယ်ဆိုတာကိုကျမတို့တွေ့ရပါတယ်လူက27 25နဲ့26မှာဆိုရင်လူတွေဟာမငြိမ်မသက်ဖြစ်ပြီးတော့စိုးရင်ကြောင်းကြကြမယ်သမုတ်တရားလှိုင်းတဘူကြီးမယ်လို့ပြောထားပါတယ်သမုတ်တရားလှိုင်းတဘူဘလောက်ကြီးလဲဆိုတာကျွန်တော်တို့ခင်ဗျာတခါမှမကြဘူးတဲ့ဆူနာမီဆိုတဲ့သမုတ်တရားလှိုင်းတဘူပုတ်ခတ်ခြင်းကြောင့်များသောသူတွေသေကြတယ်ပျက်စီးကြတယ်အိမ်တွေဆုံးရှုံးကြတယ်လူတွေဆုံးရှုံးမှုတွေကိုကျွန်တော်တို့ကြားခဲ့ရပါတယ်ဒီလက္ခဏာတွေများအပြင်အရေးအကြီးဆုံးနဲ့အကြီးမားဆုံးသောကျမ်းစာထဲမှာဆိုင်တဲ့လက္ခဏာ၅ခုကိုကျွန်မပထမတင်ပြခြင်းပါတယ်ပထမဆုံးဟာอิสราเอลနိုင်ငံဖြစ်တဲ့သင်္ဘောသဖမင်ဖြစ်ပါတယ်သင်္ဘောသဖမင်ဟာอิสราเอลနိုင်ငံဘုရားသခင်လူမျိုးတော်ဘုရားသခင်ရွေးကောက်တဲ့လူမျိုးတော်ဖြစ်ပါတယ်ဒါနဲ့ပတ်သက်လို့မာကုခရစ်ဝင်23 28နဲ့29မှာသင်္ဘောသဖမင်ကိုအစွဲပြု၍သက်သေတစ်ခုကိုမှတ်ကြလော့သင်္ဘောသဖမင်သည်အခက်လက်နှုတ်၍အရွက်ပေါက်သောအခါຫນွေကာလနီးသည်ကိုသင်တို့သိကြ၏ထိုနီးသူထိုအကြောင်းအရာများဖြစ်သည်ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနည်းသို့ရောက်တော်မူသည်ကိုသိမှကြလောသင်္ဘောသဖမင်ဟာဘုရားသခင်ရဲ့လူမျိုးတော်ဘုရားသခင်ရဲ့လူမျိုးတော်ဟာဘုရားသခင်စကားကိုနားမထောင်တဲ့အတွက်ဘုရားသခင်ကိုပုံကန်တဲ့အတွက်ရုတ်ထုစင်တူကိုကိုးကွယ်တဲ့အတွက်ဘုရားသခင်ကသူ့လူမျိုးတော်ကို132 AD တည်းကခဏဘေးဖယ်ထားပါတယ်အဲ့ဒီတည်းကသင်္ဘောသဖမင်ဆိုတဲ့အစ္စရေလလူမျိုးများဟာကဘာအနှံ့ပြားဖြန့်ကျဲခြင်းကိုခံခဲ့ရတယ်တိုင်းပြည်တိုင်းနိုင်ငံတိုင်းကပအရရမှာသူတို့ဖြန့်ကျဲခြင်းကိုဖြစ်ခဲ့ပါတယ်။သို့တော်လည်းဒီမှာကျမ်းစာကပြောလဲဆိုတော့သင်္ဘောသဖမင်အခက်လက်နှုတ်ရင်အကိုင်းခက်ပေါက်လို့ရှိရင်လူသားတွေကြွားလာတော့နီးနေပြီဆိုတာကိုသိလို့သိမှတ်ကြလို့လို့ပြောတဲ့အတိုင်းပဲအစ္စရေလနိုင်ငံအခက်လက်ဘယ်တော့ကနှုတ်လဲဘယ်တော့ကအရွက်သစ်တွေပေါက်လဲဆိုတာမေလ14ရက်1948ခုနှစ်မှာအစ္စရေလနိုင်ငံလေးဟာလွတ်လပ်ရေးရပြီးတော့ကဘာကအသီးမှပြုတဲ့တိုင်းပြည်လေးဖြစ်လာပါတယ်။ရာစုပေါင်းများများဆိုတာဂျူးလူမျိုးတွေဟာဖြန့်ကျဲပြီးတော့တိုင်းမရှိပြေးမရှိဖြစ်ခဲ့တာ။သူတို့တိုင်းပြည်ကိုပြန်ရောက်ရအောင်မယ်လို့ဘုရားသခင်နှုတ်ကပတ်တော်ကလည်းပြောထားပါတယ်။အဲ့ဒီနှုတ်ကပတ်တော်ဟာဟေရှာယ43 9ကနေ9ယေရမိ23 3ကနေ8ယေရမိ30 3ကနေ10မှာတွေ့ရပါတယ်။အဲ့တော့ဘုရားသခင်ဟာဂျူးလူမျိုးတွေဘလောက်ပဲဖြန့်ကျဲခြင်းကိုခံရတော့လဲသူတို့တိုင်းပြည်ကိုပြန်ရောက်ရအောင်မယ်ဆိုတဲ့အတိုင်းမေလ14ရက်1948ခုနှစ်ကစပြီးတော့ဒီနေ့ထိတိုင်အောင်ဂျူးလူမျိုးတွေကအစုလိုက်သူတို့တိုင်းပြည်ကိုပြန်သွားနေကြတာယနေ့အစ္စရေလနိုင်ငံမှာဂျူးလူမျိုးတွေအများကြီးရှိနေကြပါပြီဒါဟာဘုရားသခင်ရဲ့အပြာဒိတ်တော်ပြည့်စုံခြင်းဖြစ်ပါတယ်တတိယလက္ခဏာကတော့ယေရုရှလင်မြို့ဟာယာစုပေါင်းများစွာတခြားတပါးသောလူတို့ရဲ့လက်အောက်မှာရှိခဲ့တော်လဲ1969ခုနှစ်6ရက် Arab Israeli စစ်ပွဲအားဖြင့်ဂျေရုဆလင်မြို့ဟာဂျူးလူမျိုးလက်ထဲကိုပြန်ရောက်ပါတယ်။ဒါလည်းအရေးကြီးတဲ့လက္ခဏာတစ်ခုဖြစ်ပါတယ်။တတိယလက္ခဏာဖြစ်ပါတယ်။သတုထလက္ခဏာကတော့ဗျာဒိတ်ကျမ်း17 8နဲ့9မှာဘာပါလဲဆိုတော့ဘေးရန်ကြီးကာလမှာဘုရားသခင်အတွက်သက်သေခံမဲ့သက်သေကနှစ်ဦးကဘာအာနာရှင်ကြီးကသူတို့သတ်မယ်
Tapi terus ni yang selalu yang langgang ni, jerusalem itu lama ni mah, tahun yang kau tinju je mah pujuan ni tamu, eri tara ni tu, tadi bahasa sekarang pujuan tu dia, miam eh sura biarai pipat, eri biarai kau jin, ho si si ya, jangan salah lah tu, saya jimiah ha, jibi lo belum ya pun naim le, terus nama le kebau, gukhe gukalama, cemaru, cah time bi itu bi mah pun ni dia, cemaru dia ni TV pun ane miah le. Satellite news apa ni? Jodoh tu deh apa ni? Tercakap ni engkau ni mah baris pilih ni leh sura, miara kip pilih ni leh dua. Eri biar deh ya, biasanya sendem pilih ni bi sura. Sudah tu alat kena ni ne, cuma biasa mana. Ia semua alat kena agaknya ni Iran engkau, North Korea tu leh ya, nuri bau ni tu, lom ni jawi, sunset ni jawi, cian sih deh engkau deka kau zong ni leh kau jing ni jawa. Nuri bau tu paka jauh ni jawa bi. Ero di lekanari, aluha, bau lenyutobian ni leh, sro. Kredo piat kian juala je ni ni bi, alam memang ni ni bi. Cuma ru tena de ni ni bawi, sro aku cuma biasa macam ni. Biar di jen sazam aku cuma lila je apa. Kian suye juala ramu je ha, cuma tu, cingnua, oh ada dekuk ni ne, kau ne mati ke dole. Kian piat juala je ha, degebe, sro cuma cingnu ne ma, dege kanzah biro, dege degebe sila bare. Biar dia jangan sura day beha, the unveiling, mana pun pun biar je, tensha biar dah je, manifestation, belum tensha biar dah rale sura, tak kena syukurku, tensha biar dah je pipar, tak kena syukur, mana pun pun biar je pipar. Di sasa ha, teman do Johan, kerja ye, the best ni yau taya, awen pide, teman do Johan ha, kosenga ini cima, kita kebar. Tuah, eri cina, Yoma Empire, nainga emdan cik so ni dek cima, Yoma, egi min domination ni letek, Yoha apa yang kian nuk bado dua, kerja ye, tadi kan je dua, tuah, Patmos, bambu sura, tengen dek, caw saun ni bom ya dek, mire pin ni dek, jong ni dek mah, yang kian dua ku, nama ro dua tu, jengkang apa dek, eri cima, simbion tamyau dek, tak kian isu ha, tu ye debego. Tuza atau betul juga yang membebarai. Jadi jantet sedem mata kini juga tu ye yo teman doh babi oleh sero. Tindi mizo ya gu sazau na jita yui. Ipe miu semurna miu berga miu tuadira miu tadi miu pila di depi miu lord ki miu na si do tindo kon bata ye yui pila ilolu mino mubarai. Ero di sazau apa yang cemau. Di sasa aku lila aje apa ni, cuma ada dah, terkali piang le dua barai. Piat kena, tapi senarai ni no apa ni, di nenek le piat itu aje, cuma aku pop piat le dua. Di piat itu aje, cuma senarai lom ni mah pisang biru, mau kue lom ada pisang biru. Biar biji jemis segah, cuma ada pisang barai. Biji jemis nasi koma, tujuan ada, nak buat dogu macam apa? Nama dogu, mie biru, mahabe ni mie, udah bawa dah dole. Ngah ayuru nai cuita yui, lawan do mih itu, nuk bato di, ngah nalu nai, pido jang, alun nyingui tu pih, awui mani nai, ini cengah sabirop, tangko yang ni kono setongu ni, Desember lama cuma perma zon tu je, piari cian sazangu, niku monuar ini, jeni de, tindo asih de, andi tindo masih barai, tu le miai abe barai, era cuma sabirop, yoga lah, di ni ti de ang, cuma teha, sisi, pihkan ni bawi. Tu dah lepian, tu kan? Tung ni dah mulai dua, jenis rogu cuma lo macam mau. Luria, mian tu pun biar dia je sulai, cawja. Ah, macam panek di sasa ni, caw saya iri. Bahari malam tu jauh iri ni, mian long iri ni. Amio amio parari, utuh cawja. Tapi biar tu kan, nak buat apa? Jadi jangan sendiri tersema babi oleh sura. Is sasa ini naga di segago, terzaim makane. Ero di sasa ha, cuma ru jomji itu mian ti dzen ti ada sasa pibare. Di sasa apa yang mian suatu jomji itu mian ya bare. Di sasa apa yang cuma bati lale sro. Kaya tetah. Ye ne ni cingkan biru boleh ramai makan sayur. Piaja orang makan ten ni lah. Kaya tetah ye lu tinja bare. Tercua le kaya tetah sro. Pinya do sebab usang ne. Cui canggih dah. Lai show de. Kredo ye bongda de dah. Jomza bi lai show de lu tinja bare. Eraria kau doa yang mian pido le, kaya ada dah sura, sehingga lom ne, tak kaya syukur, tiga anjing, tak kaya syukur, cik kaya mian nujin,
ထိုးရှင်သခင်အကျွန်တော်တို့အသက်တာတွေကအသက်ရှင်ပေးပြီးတော့ကျွန်တော်တို့စိတ်လုံးထဲမှာကိုရောပေးတဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းနဲ့ပြည့်စုံတဲ့အသက်တာဟာခရိယန်တယောက်ရဲ့ဝမ်းမြောက်ဖွယ်ရာဖြစ်ပါတယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ကျမ်းစာနောက်ဆုံးသောကာလအကြောင်းကိုဘာများပြောပါသလဲကျွန်တော်တို့အသက်ရှင်နေတဲ့ကာလတကယ်ပဲလားနောက်ဆုံးသောကာလဆိုတာတကယ်ပဲလား ဓမ္မကျမ်းစာကနောက်ဆုံးသောကာလအကြောင်းကိုဗာပြောထားလေဆိုတော့ဗျာဒီကျမ်းစာဆောင်ကကျမတို့လူသားတွေအားလုံးရဲ့အနာဂတ်ကိုဖော်ပြထားပါတယ်။တနေ့ကဘာအနှံ့ပြရုပ်ကနေဘာဖြစ်သွားမလဲဆိုတော့ဗျာဒီကျမ်းကဖော်ပြပါတယ်။တနေ့ကျရင်ကဘာကိုလွှမ်းမိုးအုပ်ဆိုးမဲ့အာနာရှင်တပါးပေါ်လာမယ်ဆိုတော့လည်းဖော်ပြပါတယ်။တနေ့ကျရင်ကဘာအသင်းတော်အတူကြီးတစ်ခုပေါ်လာမယ်ဆိုတော့လည်းဖော်ပြပါတယ်။န
ကျန်စာကဖော်ပြပါတယ်။နောက်တော့အင်တန်ကြောက်စရာကောင်းတဲ့ကဘာပေါ်မှာအကြီးမားဆုံးသောစစ်ပွဲကြီးအာမဂေဒုန်စစ်ပွဲဆိုတာလေဖြစ်မယ်ဆိုတာကိုဖော်ပြပါတယ်။အစ္စရယ်နိုင်ငံလေးမှာပြည်စုံကျင်းသူရောက်နေတဲ့ဗျာဒိတ်အနည်းငယ်လေးကျွန်မဝင်ခဲ့ကြပါတယ်။ဂျူးလူမျိုးတွေသူတို့တိုင်းပြည်ကိုပြန်ရောက်ပြီးတော့ပြန်စုယုံရမယ်ဆိုတာဗျာဒိတ်ဟာပထမဆုံးပြည်စုံတဲ့ဗျာဒိတ်ဖြစ်
ဒီလိုပဲဖြစ်ရမယ်ဆိုတာဘုရားသခင်နှုတ်တော်ထွက်စကားတယ်ဂျေရမိ33နှစ်သုံးမှာဖြစ်ပါတယ်အဲ့တော့ကျမတို့စဉ်းစားလိုက်လို့ရှိရင်ဂျူးလူမျိုးတွေတိုင်းပြည်အမျိုးမျိုးကနှံ့ပြားနေပြန်လာကြတယ်သူတို့တိုင်းပြည်ကိုရောက်ကြတယ်ဂျာမနီကိုရောက်တဲ့သားစဉ်မြေဆက်များဟာဂျာမနီစကားပဲပြောမှာပဲအင်္ဂလန်ကိုရောက်တဲ့ဂျူးတွေလည်းထိုနီးတူပဲရုရှားကပြန်လာတဲ့ဂျူးတွေလည်းထိုနီးတူပဲ အမေရိကန်ရောက်တဲ့ဂျူးတွေလည်းထိုနီးတူပဲအဲ့လိုခါကြတော့တယောက်နဲ့တယောက်စကားပြောဖို့သူတို့တိုင်းပြည်မှာသူတို့စကားကိုပဲပြန်ပြောရမယ်ဆိုတာယနေ့ပြည်စုံတဲ့ရှိနေပါပြီ။ထောင်900နဲ့89မှာဟေဘဲဘာသာစကားနဲ့ထွက်နေတဲ့နေ့စဉ်သတင်းစာ73ဆောင်ဖြစ်ပါတယ်။ဒီနေ့ဆိုရင်တော့ဒိဋ္ဌိမကဖြစ်နေပါပြီ။နောက်ယနေ့ဂျူးဣသရေလတိုင်းပြည်မှာယုံသုံးစကားဟာအရဗစ်နဲ့ဟီဘရူးစကားဖြစ်ပါတယ်
တတိယကတော့တောလျာကျန်23ခုပါဘုရားသခင်ကဗာပြောထားလဲဆိုတော့ဂျူးလူမျိုးတွေဟာဘယ်သူနဲ့မှမရောအောင်သူတို့ဟာတူဒီဝဲနေရမယ်ဆိုတဲ့စကားတော့ဖြစ်ပါတယ်ဂျူးလူမျိုးတွေဟာယနေ့စဉ်းစားလိုက်လို့ရှိရင်နိုင်ငံတကာမှာဖြန့်ကျဲခြင်းခံရတယ်အမျိုးမျိုးအစ္စရောတိုင်းပြည်ဂျူးတိုင်းပြည်ကိုသိမ့်ပိုက်ခဲ့တယ်အာရဗ်လူမျိုးတက်လူမျိုးဘာဘီလုန်လူမျိုးယောမလူမျိုးမဆာရွေအမျိုးမျိုးသိမ့်ပိ
ဒီလိုပဲဖြစ်ရမယ်ဆိုတဲ့အတိုင်းဘယ်မှာပဲရောက်ရောက်ဂျူးဟာဂျူးပါပဲတိုင်းမရှိပြေးမရှိဖြစ်တော်လဲပဲအမေရိကရောက်တဲ့ဂျူးကိုကျမတို့အမေရိကန်ဂျူးခေါ်တယ်အင်္ဂလန်ရောက်တဲ့ဂျူးကိုဘရစ်ဂျူးခေါ်တယ်ဂျာမနီရောက်တဲ့ဂျူးကိုကျမတို့ဂျာမန်ဂျူးခေါ်တယ်မှတ်စားရပြန်ခင်ပြန်ဒိတ်တော့ဟာပြည့်စုံနေဆိုတာကိုကျမတို့မျက်မြင်ကိုတွေ့ဖြစ်ကြပါတယ် ဟေရှာယ၃၅တင့်မှာတော့စတုထပြားတိပြည့်စုံနေတာကိုတွေ့ရပါတယ်တောနဲ့လွင်ပြင်သည်ဝမ်းမြောက်လိမ့်မည်စိတ်ညံသောအရတ်တို့သည်ရှင်လန်း၍နှင်းပွင့်ကဲ့သို့ပွင့်လိမ့်မည်အစ္စရယ်နိုင်ငံဟာတစ်ချိန်လုံးကအရတ်တို့တက်တဲ့စိုးမိုးတဲ့အချိန်မှာအင်မတန်မှခြောက်သွေ့ခေါင်းပါတဲ့တောအရတ်ကြီးဖြစ်ခဲ့ပါတယ်သို့တော်လည်းဂျူးလူမျိုးတွေသူတို့တိုင်းပြည်ကိုပြန်ရောက်တဲ့အခါမှာ ဂျူးလူမျိုးတွေရတဲ့ခါလေမြေတွေကိုသူတို့ပြုပြင်တယ်လေယာကလေးတွေစိုက်တယ်အသီးပင်အသီးကြံတွေစိုက်တယ်ဇပစ်သီးတွေစိုက်တယ်မှစရွေဒီရွှတ်မြေတွေတဲကရေတွေကိုထုတ်ပစ်တယ်နောက်တော့စိုက်ပျိုးရေးကိုလုတ်ဖို့ရန်ရေအများကြီးလိုတဲ့အတွက်သူတို့ကဘာလုပ်လဲဆိုတော့ဂါလီလဲအိုင်ကနေ negative တဲ့ကန်တာအထိပိုက်လုံးအကြီးကြီးတယ်နဲ့ပင်လယ်ရေကိုစားထုတ်တဲ့စနစ်နဲ့ဒီဆလင်ဆလင်နေးရှင်းမက်သတ်နဲ့စားထုတ်ပြီးတော့အဲ့ဒီရေတွေကိုပိုက်လိုင်းရေတွေအများကြီးဆက်သွဲပြီးတော့သူတို့ပြုပြင်ပြီးတော့လုတ်တာယနေ့အစ္စရယ်တိုင်းပြည်ဟာစိမ့်နှံ့တဲ့တိုင်းပြည်အသီးနှံ့တဲ့တိုင်းပြည်လိမ္မော်သီးတွေထွက်တယ်ဂျုံဆန်ထွက်တယ်တကြားလုတ်တဲ့ sugar beet ထွက်တယ်လိမ္မော်သီးတွေထွက်တယ်နောက
ဒီလက္ခဏာတွေအားလုံးပြည့်စုံနေတဲ့ဗျာဒိတ်တွေအားလုံးဟာကျမတို့ယုံကြည်သူများအားလုံးကိုအထူးသဖြင့်ခုနပြောတဲ့အတိုင်းလက်ညှိုးထိုးပြနေတာသခင်ဖျားကြီးဒုတိယကြွလာခြင်းဟာနင်းနေပြီကိုရောရှင်ဟာသူ့ရဲ့အသင်းတော်သူ့ရဲ့အသွေးတော်နဲ့ရွေးဝဲထားတဲ့အသင်းတော်ကိုလာသိမ်းဆီးတော်မူမယ်ဆိုတာကိုကျမတို့နားလည်ရတယ်တိတ်တိတ်လေးစချောင်းမှာတော့ကိုရောကြွလာရင်ဘယ်လိုဖြစ်မလဲဆိုတာကိုဖော်ပြ
ဒီလိုပဲဖြစ်ရမယ်ဆိုတာဘုရားသခင်နှုတ်တော်ထွက်စကားတဲ့အရာနှစ်ခုဖြစ်မှာတစ်ခုကပါလဲဆိုတော့ခရစ်တော်၌သေလွန်သောသူအူထမြောင်မယ်ခရစ်တော်ကိုယုံကြည်လက်ခံပြီးတော့သေသွားသောသူကဘာအနံ့ပြားမှာရှိတဲ့ခရိယံသင်္ချိုင်းတွေသင်္ချိုင်းတွေထဲမှာအားလုံးတော့မထမြောက်ပါဘူးယုံကြည်သောသူများခရစ်တော်ကိုနှလုံးထဲမှာရရှိထားတဲ့သူများ တင်ကြိမ်များပေါက်ကွဲပြီးတော့သူတို့ထမြောက်ပါလိမ့်မယ်အဲ့ဒါပထမထမြောက်ခြင်းဖြစ်ပါတယ်ထမြောက်တဲ့အခါမှာသူတို့ကိုယ်ခန္ဓာတွေဟာအသစ်သောကိုယ်ခန္ဓာမသေးနိုင်တဲ့ကိုယ်ခန္ဓာဘုံနဲ့ပြည့်စုံတဲ့ကိုယ်ခန္ဓာထာဝရကိုယ်ခန္ဓာများအဖြစ်ထမြောက်ပါလိမ့်မယ်သူတို့ထမြောက်ပြီးလို့ရှိရင်ကျမတို့ကြံကျွင်းလေရှိသောညီကိုမောင်မတွေအားလုံးယုံကြည်သူတွေအားလုံးဟာဘာပဲလုပ်နေလုပ်နေအိတ
ဒီလိုပဲဖြစ်ရမယ်ဆိုတာဘုရားသခင်နှုတ်တော်ထွက်စကားတဲ့ကိုခန္ဓာပြောင်းလဲပြီးတော့ဘုရားသခင်တကိုးတော်ကျွန်တော်တို့အာဃာတကိုတခါလဲဆွဲဆောင်ပြီးတော့သင်ပြားနဲ့အတူအစင်မြဲနေဖို့ရန်ကိုရောကကျွန်တော်တို့သိမ်းစီသွားပါလိမ့်မယ်အဲ့ဒီသိမ်းစီခြင်းကိုကျွန်တော်တို့အင်္ဂလိပ်လိုဆိုရင် rapture လို့ခေါ်ပါတယ်အဲ့တော့ခရိယာနေအားလုံးကဒီ rapture ထဲမှာပါမလားလို့မေးစရာရှိပါတယ်ခရိယာနေအားလုံးပါပါဘူးဘုရားသခင်နိုင်ငံတော်ကိုဝင်ဖို့ရန် นี้เลตะคู่เว้พระเจ้าก็ฉะมาทาบาเลยงามังกันสุดีกาดุติยามวยจีนมคันทอดูมีดีกาพระองค์ขึ้นနိုင်ငံတော်ကိုမြင်ရလို့ပြောပါတယ်ယနေ့ကဘာမှာကြည့်ရင်များဆိုတော့ခရိယာများကျွန်တော်ဥမတမဝန်းနေတာနှစ်ချင်းခံပြီးပြီဖះเจ้าလဲမမှန်တက်တယ်ဆယ်ဖို့တဖို့လဲပေးကြတယ်သူ့ကိုယ်သူခရိယာလို့ခေါ်ပါတယ် တော်တော်လည်းပဲစိတ်နှလုံးထဲမှာခရစ်တော်ကိုမယားသေးတဲ့လူတွေအများကြီးရှိပါတယ်ခရစ်တော်ကိုစိတ်နှလုံးထဲမှာယားရှိသောသူဟာဒုတိယမွေးခြင်းခံသောသူဖြစ်ပါတယ်အဲ့တော့ဒီနေ့အညီကိုမောင်နှမတွေကိုကျွန်မသတိပေးချင်တာငါဟာတကယ်ပဲဒုတိယမွေးခြင်းခံပြီးသောသူဖြစ်ပါလားငါဟာစိတ်နှလုံးထဲမှာခရစ်တော်ကိုယုံကြည်လက်ခံပြီးပလားဆိုတဲ့မေးခွန်းလေးကိုအင်မတန်မှအရေးကြီးတဲ့မေးခွန်းအနေနဲ့ကိုကိုကိုမေးပါကို
ဖြစ်တော်နဲ့မဆိုင်ဘူးလို့ပြောပါတယ်ဆက်ချောက်မှာလည်းမပြောလဲဆိုတော့ငါတို့ဒီဘုရားသခင်သာသမီဖြစ်ကြောင်းကိုဘုရားသခင်ဝိညာဉ်ဟာငါတို့ရဲ့ဝိညာဉ်နဲ့အတူသက်သေခံတယ်အဲ့တော့ခရစ်တော်ရထားတော်သူဟာစိတ်နှလုံးထဲမှာသက်သေရှိပါတယ်တေယောငါတဆယ်မှာလည်းဒီလိုပဲတအားတော်ကိုယုံကြည်တော်သူဟာစိတ်နှလုံးထဲမှာသက်သေရှိတယ်ဒါဝိညာဉ်တော်သက်သေဖြစ်ပါတယ်အဲ့တော့ဘုရားသခင်သာဘုရားသခင်
ပြီးတော့ရဲ့အသွေးတော်နဲ့ရွေးဝဲခြင်းခါတဲ့သူများဆိုတော့ကျမတို့စိတ်ချတဲ့အတွက်ကိုရောကြွလာတော်မူခြင်းအတွက်ကျမတို့စိတ်ပူစရာမလိုပါဘူးဘုရားသခင်ဟာသားသမီးတွေကိုသိမ်းဆီးဖို့ညာကြွလာပြီဖြစ်ပါတယ်အဲ့တော့အဲ့ဒီနေ့ကြလို့ရှင်လူနှစ်စုတော့ရှိပါလိမ့်မယ်တစ်စုကတော့ချီဆောင်ခြင်းကိုပါသွားတဲ့လူတစ်စုနောက်တစ်စုကတော့ရှံခဲ့မဲ့လူတစ်စုဖြစ်ပါတယ်အဲ့တော့နှောင်းရဲ့လက်ထက်
ခုနှစ်တိုင်းနိုင်နော်အေးနဲ့တိရစ္ဆာန်တွေတစုံတစုံဝင်စေပြီးမှခုနှစ်တိုင်းတိုင်းဒီသင်္ဘောတကားကိုမပိတ်သေးပါဘူးဖွင့်ထားတယ်ဝင်ကျင်တဲ့လူဝင်လို့ရအောင်ဖွင့်ထားပါတယ်ယနေ့လည်းဘုရားသခင်ရဲ့ကျေးဇူးတော်ကာလမှာကဲတင်ရင်တကားကျေးစွာဖွင့်ထားလက်ရှိတယ်ကိုရောထံကိုလာလို့သောသူလာနိုင်တယ်ကိုရောကလည်းခေါ်နေပါတယ်ဝင်လိုက်ပမန်သောသူပေါင်းတို့ငါထံကိုလာကြတော့ငါဒီချမ်းသာပေးပြီဆိ
Then what you be deal with a crypto dego, wimbo, crypto tango labo, pites, rabo, jama piojimare. Piazkin the carpet line in the room up on Lumiaro. Through Winlumiaro. But now we're cock out Winlumiaro. Now jababari. That's on DJ Ma,
ကျမတို့ကိုကိုကိုစစ်ပြီးတော့တကယ်ပဲခရစ်တော်ကိုနှလုံးထဲမှာရပြီလားဒီတကားပိတ်တဲ့တကားရှိမှရပ်ပြီးတော့ဘယ်တော့မှမဖွင့်တော့ဘူးဆိုတဲ့ခံစားချက်ဟာအဲ့ဒါလဝန်းနေစရာကောင်းတဲ့ခံစားချက်မရှိပါဘူးအဲ့တော့ကျမတို့ယနေ့အခွင့်အရေးရှိတဲ့အခါမှာသခင်ယေရှုထံကိုလာပြီးပြီလားသင်ရှုကြွားလာခြင်းကိုကျမတို့မျှော်နေရလားကျမတို့အစင်သင်ရှိနေရလားဆိုတဲ့မေးခွန်းလေးတွေကိုကျမမေးချင်ပါတယ်မသေးကြသေ
ကိုရောထံကိုလာတော့သူကိုဘယ်တော့မှမငင်းပယ်ဘူးဆိုတဲ့ကတိတော်ရှိပါတယ်ခရစ်တော်ထံကိုလာတဲ့အခါမှာကျွန်တော်တို့ရိုးရိုးလေးပဲဆူတောင်းလို့လိုပါတယ်ဥက္ကုကိုအပြစ်သားဖြစ်တယ်ဆိုတော့သိတယ်။ညောင်သားစိတ်နဲ့ဟိုရေရှုဖေရကျွန်တော်ကျမဟာအပြစ်သားဖြစ်ပါတယ်ကျမတို့အပြစ်အတွက်ကိုရောအသေးခံတယ်ဆိုတော့ကျမယုံကြည်ပါတယ်။သုံးရမြောက်သောနေ့မှာထမြောက်တယ်ဆိုတော့လေကျမယုံကြည်ပါတယ်ကိုရော
ဒီလိုပဲဖြစ်ရမယ်ဆိုတာဘုရားသခင်ရဲ့နှုတ်တော်ထွက်စကားတဲ့မှာဒီပြာဒီကျမ်းအစီအစဉ်ယိုးယိုးလေးဆုတောင်းချက်လေးဆုတောင်းပြီးခရစ်တော်ကိုလက်ခံပါလို့ဘုရားသခင်မေတ္တာနဲ့ဘုရားသခင်ရဲ့ကရုဏာတော်နဲ့အနုညွတ်ကျမတွေးဆောင်ပြီးတော့ပြောခြင်းပါလေ။